မင်္ဂလာပါအဲ့တော့မြန်မာနိုင်ငံမှာအချမ်းဘက်စစ်ကောင်စီဒီဒါတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့သူ့ရဲ့ဟိုဘယ်လိုပြောမလဲနိုင်ငံကြီးမှာဒါကိုစိုက်ခဲ့တဲ့အတိုင်းပြန်ရိတ်ရတာပေါ့လေနော်အဲ့တော့အချမ်းဘက်စစ်ကောင်စီကကိုစိုက်ခဲ့တဲ့အတိုင်းပဲပြန်ရိတ်သိမ်းရတဲ့ကာလရောက်နေပါပြီအဲ့တော့ရောက်နေပါပြီဆိုတော့အခါကျတော့ကဲကျွန်တော်တို့ပြည်သူလူထုကဒီအချမ်းဘက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအနာဂတ်ကိုဒါဟိုပိတ်ဆို့ထားနိုင်တယ်ပေါ့နော်ဒါပြည်သူလူထုဒါအင်မတန်ကိုဒါထပ်မြတ်လို့ပါပဲအဲ့တော့ပြည်သူလူထုကတိုင်းပြည်ကိုကြီးရှုနိုင်တယ်စောင်းရှောက်နိုင်တယ်ထိမ့်သိမ့်နိုင်တယ်အဲ့တော့ပြည်သူလူထုကကဘာအဆင့်အနေနဲ့တိုင်းပြည်ကိုကြီးရှုနိုင်တယ်စောင်းရှောက်နိုင်တယ်ထိမ့်သိမ့်နိုင်တဲ့အတွက်ကြောင့်မို့ယခုလိုမျိုးဖြစ်နေတာဖြစ်ပါတယ်နော်အဲ့ဒါပဲအဲ့တော့ဒါမင်္ဂလာတပါးပဲလीနော်အဲ့တော့အားလုံးကျေးဇူးတင်ပါတယ်ဒီနေ့ညမှာကျွန်တော်ပြောချင်တာတကူကဘာလဲဆိုလို့ရှိရင်အချမ်းမက်စစ်ကောင်စီဒီဒါအနာဂတ်လမ်းကသူပျောက်သွားပြီသူတို့ရဲ့တဲထဲမှာဘလို့မှစူးစမ်းလို့မရအကြမ်းမက်စစ်ကောင်စီရဲ့ဘွားရေဒီဘွားအဲ့ဒီရေဒီဘွားမှာမှသူကဟိုအိနီနာဟိုအတူစားဒီအတူစားအကြမ်းမက်စစ်ကောင်စီကအခုမြန်မာနိုင်ငံအုပ်ချုပ်နေတဲ့ပုံစံအနေထားကျွန်တော်ပြောမှဆိုချင်အတူအဆအုပ်ချုပ်ရေးလို့ခေါ်တယ်နိုင်ငံအုပ်ချုပ်တာကဒါမျိုးအုပ်ချုပ်တာမဟုတ်နိုင်ငံအုပ်ချုပ်တယ်ဆိုတာကကမ္ဘာအဆင့်အနေနဲ့အုပ်ချုပ်ရတယ်ကမ္ဘာအဆင့်အနေနဲ့ကမ္ဘာနိုင်ငံရေးအနေနဲ့ကျွန်တော်တို့ပူးပေါင်းဆက်နွယ်မှုရှိရမယ်ပြီးလို့ရှိရင်မြန်မာနိုင်ငံရေးအနေနဲ့ကျွန်တော်တို့ဒါပူးပေါင်းဆက်နွယ်မှုရှိရမယ်အဲ့တော့မြန်မာနိုင်ငံမှာသမရလုံးမဲ့သူတွေနောက်မှမြန်မာနိုင်ငံမှာဝင်းကြီးလုံးမဲ့သူတွေကခိုးကြောင်ခိုးဘက်နဲ့လုံးနေရတဲ့အဆင့်မျိုးဆိုလို့ရှိရင်ဒါစစ်မှန်တဲ့နိုင်ငံအုပ်ချုပ်ရေးမဟုတ်ဘူးဒါဒီဒါပြည်သူလူထုပေါ်မှာကလင်ကကျဲကြတဲ့ဒါနိုင်ငံရေးပဲနောက်အခုအချမ်းဘက်စစ်ကောင်စီကသူ့ရဲ့အုပ်ချုပ်ပုံအုပ်ချုပ်နည်းတွေကပြည်သူလူထုကိုဂျင်းထည့်ပြီးအုပ်ချုပ်တာဖြစ်တဲ့အတွက်ကြောင့်ခိုးကြောင်ခိုးဘက်နဲ့သူတည်မြန်မာနိုင်ငံရေးကိုဥဆောင်နေရတယ်ဆိုတာကိုဒါကျွန်တော်တို့တွေ့ရတယ်အဲ့တော့အချမ်းမက်စစ်ကောင်စီဒီခိုးကြောင်ခိုးဝမ်းနဲ့သူတို့တွေဒီအခုအလုလုံနေရတဲ့ဘောကသူတို့ရောက်နေတယ်နော်အဲ့တော့အခုဆိုလို့ရှိရင်ဒါဖုန်းရင်လေးမဲ့ပြောပြမယ်ဗျာအာဆီယံအနေထားမှာဆိုလို့ရှိရင်ဟာဖိလစ်ပင်းကဆိုလို့ရှိရင်လည်းဒါအချမ်းမက်စစ်ကောင်စီကိုအတိမတ်မပြုနော်အခုစင်ကာပူကဆိုလို့ရှိရင်လည်းဒါအချမ်းမက်စစ်ကောင်စီကိုအရက်သုံးစကားနဲ့ပဲပြောလိုက်မယ်မင်းရောက်လာရင်မင်းရဲ့အရေးချင်းမရှိဘူးနော်ပြီးလို့ရှိရင်နိုင်ငံတော်အတိုင်းအမြင်ကပုဂ္ဂိုလ်တော်ဆန်းစုကြည်ပြန်လို့ပေးပါပြီးလို့ရှိရင်တမရကြီးဦးဝင်းမြတ်ကိုပြန်လို့ပေးပါပြီးလို့ရှိရင်ယူရချက်မဲ့အဓိပ္ပာယ်မဲ့ねဖန်စီထားတဲ့เนาะနိုင်ငံကြီးကြောင့်ဖန်စီထားတဲ့သူတွေအားလုံးကိုပြန်လို့ပေးပါဆိုပြီးမှစင်ကာပူဝင်ကြီးကိုရံကလည်းဒါတခါလည်းပြောထားပြီးသွားပြီအဲ့တော့မြန်မာနိုင်ငံရေးဒီဒါပုံမိတ်လင်းလင်းပြောရမယ်ဆိုလို့ရှိရင်အချမ်းမက်စစ်ကောင်စီအနာကက်ပျောက်သွားတယ်အဲ့တော့ဒီနေ့အတွက်အထူးစကားလုံးကတော့အချမ်းမက်စစ်ကောင်စီဒီအနာကက်ပျောက်သွားတယ်အဲ့တော့အာဆီယံမှာဆိုလို့ရှိရင်လည်းဘာအခွင့်အရေးမှမမျှော်လင့်တဲ့ဘသူမှလည်းသူတို့ပြီးမှာမဟုတ်ဘသူမှလည်းဒီအချမ်းမက်စစ်ကောင်စီတွေနဲ့ပတ်သက်ပြီးရင်းနှီးမှုစိုက်ထုတ်မှုတွေလာတော့မှာမဟုတ်တော့နော်အဲ့တော့အချမ်းမက်စစ်ကောင်စီတွေကအခုသူတို့ရဲ့နိုင်ငံရေးကအခုဝဏ္ဏမမောင်လွန်ကအတူအဆပေါ့ဗျာဟိုအတူအဆဒီအတူအဆဟိုတူအဆဒီအတူအဆနဲ့သူတို့တွေဒီအစည်းအဝေးပွဲလေးတွေဟိုလျှောက်တက်လိုက်ဒီလျှောက်တက်လိုက်နဲ့အနေထားနဲ့သူသွားတယ်ဒါပေမဲ့မြန်မာနိုင်ငံရေးမှာဒီအချမ်းမက်စစ်ကောင်စီတွေအနာကက်ပျောက်သွားပြီဆိုတဲ့အကြောင်းကိုပဲကျွန်တော်ပြောချင်တယ်ကမ္ဘာအဆင့်ကတော့တော့မစင်စားနဲ့တော့ကမ္ဘာအဆင့်ကတော့ဒီအချမ်းမက်စစ်ကောင်စီတွေဒီလုံးဝလှူကြမဝင်ပါဟုတ်ကဲ့ပါကိုရဲထွန်းနဲ့ကျေးဇူးတင်ပါတယ်လာပြီးတော့မှဆဲတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ကတော့ခင်ဗျားတို့ကိုတိအောင်တော့သင်ပေးလိုက်တာဖြစ်ပါတယ်เนาะအဲ့တော့မြန်မာနိုင်ငံအခြေအနေကအချမ်းမက်စစ်ကောင်စီဒီဘလို့မှအုပ်ချုပ်လို့မရပါဘလို့မှလည်းအုပ်ချုပ်လို့မရတဲ့ပြင်အခုအချမ်းမက်စစ်ကောင်စီကမြေပြင်အနေထားဒီမှာဆိုလို့ရှိရင်စစ်ပွဲအတုတွေတောင်မှဆင်နွှဲတဲ့ဗျာစစ်ပွဲအတုတွေတောင်မှသူတို့လောက်ကြတယ်ဘလောက်ဒီအောက်တန်းကြလဲဆိုစစ်ပွဲအစ်စ်မဟုတ်เนาะစစ်ပွဲအတုလောက်တယ်ဒီနေ့တထုံနဲ့ဘီးလင်းမှာဆိုလို့ရှိရင်အချမ်းမက်စစ်ကောင်စီဘက်ကနေစစ်ပွဲအတုအယောင်လုံးမှုကြောင့်ကျွန်တော်တို့ကလေးသူငယ်2ယောက်တည်သွားတယ်ကလေးသူငယ်2ယောက်စလုံးကအသက်10နှစ်မကျော်ဘူးเนาะအဲ့တော့သူတို့တွေကတိုင်းပြည်ကိုစောင့်ရှောက်နေအောင်လည်းမဟုတ်ဘူးကာကွယ်နေရလည်းမဟုတ်ဘူးဒီအကြမ်းမက်စစ်ကောင်စီတွေတိုင်းပြည်ကိုဖျက်ဆီးနေတာတိုင်းပြည်ကိုเนาะဟိုချောက်တွင်းနဲ့ရောက်အောင်ကိုသူတို့တွေကလုပ်နေတာဟုတ်ပြီလားအဲ့တော့အဲ့ဒါလေးတွေပွားเนาะအဲ့တော့ဒီအကြမ်းမက်စစ်ကောင်စီအဖွဲ့တွေဒီမြန်မာနိုင်ငံကိုအုပ်ချုပ်မှုလုံးဝမနိုင်တဲ့အဖွဲ့တွေဖြစ်တယ်အုပ်ချုပ်နိုင်စွမ်းလည်းမရှိဘူးအုပ်ချုပ်လို့လည်းမရပါဘူးနော်ပြီးလို့ချင်းသူတို့မှာအုတ်ချုပ်တက်တဲ့ဉာဏ်ပညာလည်းမရှိဘူး။နော်သူတို့မှာအင်မတန်နိုင်ငံကြီးအသည့်တရားအင်မတန်နဲပါတယ်။ဒီအကြမ်းဖက်စစ်ကောင်စီနိုင်ငံကြီးအသည့်တရားနဲတဲ့နိုင်ငံကြီးအတွေးခေါ်လည်းမရှိဘူး။နောက်ပြီးတော့မှသူတို့တွေဒီရမတ်လောဘကြောင့်ပုံစံမဲ့သူတို့အုတ်ချုပ်တာပဲ။အဲ့တော့နိုင်ငံကြီးဆိုတာကကမ္ဘာနိုင်ငံကြီးအဆင့်နဲ့သွားရတယ်။နောက်ပြီးတော့မှမြန်မာနိုင်ငံကြီးအဆင့်နဲ့သွားရတယ်။ကမ္ဘာနိုင်ငံကြီးအဆင့်ဆိုတာတကမ္ဘာလုံးမှာရှိနေတဲ့နိုင်ငံတွေနဲ့ကျွန်တော်တို့တွေအားလုံးကပူးပေါင်းဆက်နွယ်ပြီးတော့မှကမ္ဘာကုန်သွယ်ရေးအသွင်ပုံစံပြောင်းပြီးတော့မှကျွန်တော်တို့တွေတွားရတာပါ။เนาะအဲ့ဒါမှကိုမြန်မာနိုင်ငံမှာကမ္ဘာနိုင်ငံမှာရှိနေတဲ့ကုန်သွယ်ရေးလမ်းကြောင်းတွေအားလုံးကရင်းနှီးတာတွေရင်းနှီးမဲ့သူတွေကလာမယ်။ရင်းနှီးမြှုပ်နှံတဲ့အဖွဲ့အစည်းတွေလာမယ်။အဲ့လိုမျိုးနဲ့တွားရတာဖြစ်ပါတယ်။အဲ့
เนาะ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 เนา
ုဆိုလို့ရှိရင်အလုံးလုံးနေတဲ့သူတွေအားလုံးကဘာစီးဝိုင်းမှမကောင်းဒါအဲ့ဒါတော့မစင်စားနဲ့ဘာကြောင့်လဲအောက်ချုပ်တဲ့အောက်ချုပ်တဲ့ဒီအကြမ်းမဆေးကောင်စီဒီကဘာအဆင့်ကိုသူခြေလန်းလှမ်းလှမ်းလို့ရတဲ့အရေးအချင်းအရေးအတူတူမှာတစက်မှမရှိလို့ဖြစ်ပါတယ်နော်အဲ့ဒါမျိုးအဲ့တော့နိုင်ငံတိုင်းကမှအောက်ချုပ်တဲ့ဆိုလို့ရှိရင်ကဘာအရေးအမြင်အနေနဲ့ကိုကျွန်တော်တို့ကနံပါတ်1တစ်ချက်သွားရတယ်နောက်တစ်ချက်ကမြန်မာနိုင်ငံမှာမြန်မာနိုင်ငံအရေးပုံစံသွားရတယ်မြန်မာနိုင်ငံအရေးလို့ပြောလိုက်ပြီဆိုကြတော့ကချင်ကယားကင်ချင်ဘာမမုကန်ရှာတိုင်းနယ်ပြည်နယ်14ခုလုံးနဲ့ပတ်သက်ပြီးတော့မှပူးပေါင်းပြီးတော့သွားရပါတယ်နောက်တိုင်းနယ်ပြည်နယ်14ခုလုံးနဲ့ပတ်သက်တဲ့အရာတွေကိုအမြဲတမ်းဆွေးနွေးရပါတယ်အဲ့တော့ကျွန်တော်တို့ကနှစ်ပေါင်းများစွာကျွန်တော်တို့မြန်မာနိုင်ငံမှာဂျင်းတဲ့ခံရတာပါလဲဆိုလို့ရှိရင်အကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့သတင်းတွေကိုပဲညောင်ရီတို့မြန်မာအတန်တို့ကနေပြီးမှထုတ်လွှင့်ခဲ့တာဖြစ်ပါတယ်။အခုဒီ Federal Democracy ဘက်ကိုရောက်သွားပြီဆိုလို့ရှိရင်ကချင်ပြည်နယ်ဘက်နဲ့ပတ်သက်တဲ့သတင်းတွေကိုကချင်ဌာနသတင်းဌာနမီဒီယာတွေအများကြီးအဲ့ဒီမှာလှုပ်ပါကချင်ကယားမှာဆိုလို့ရှိရင်လည်းကယားနဲ့ပတ်သက်တဲ့သတင်းဌာနတွေပေါ့24နာရီပေါ့နော်လွှင့်လင်းဟာမျိုးတွေရှိအောင်လှုပ်ပါအဲ့တော့သတင်းဌာနတွေကိုယ်ပိုင်သတင်းဌာနတွေအားလုံးတိုင်းနယ်ပြည်နယ်14ခုလုံးမှာလှုပ်ပါအဲ့လိုကိုယ်ပိုင်သတင်းဌာနတွေသတင်းမီဒီယာကြီးတွေတိုင်းနဲ့ပြည်နယ်14ခုလုံးမှာကိုယ့်ရဲ့ပြည်နယ်ပိုင်ပေါ်တော့ကြားဆိုလို့ရှိရင်ကြားပြည်နယ်အကြောင်းကိုကဘာတိအောင်လုပ်ဖို့အတွက်ကြားပြည်နယ်မှာကဘာလုံးကိုဖော်ပြလို့ရတဲ့ဂျိုရုဆက်သွယ်စနစ်တွေရှိအောင်ပါမယ်။နော်။အဲ့လိုဂျိုရုဆက်သွယ်စနစ်တွေရှိအောင်လို့လည်းကျွန်တော်တို့ကြားပြည်နယ်အကျိုးစားရမယ်။ပြည်ပြည်နယ်အကျိုးစားရမယ်။ကချင်ကြားကရင်ချင်းဘာမဘုခါချက်တိုင်းနဲ့ပြည်နယ်14ခုလုံးအဲ့ဒီအတိုင်းသွားမှသာလင်ဖြစ်မှဖြစ်ပါတယ်။အဲ့ဒါမှသာလင်ကိုယ့်ရဲ့ပြည်နယ်နဲ့တိုင်း14ခုလုံးကလည်းကဘာအဆင်လည်းမြင်မယ်။နောက်ပြီးမှမြန်မာပြည်အတွင်းမှာကျွန်တော်တို့တွေအားလုံးကဒီကျွန်တော်တို့ဒီဆက်သွယ်ရေးကွန်ရက်တွေလည်းကောင်းမယ်နောက်ပြီးမှကျွန်တော်တို့ဒီမြန်မာပြည်အတွင်းမှာကျွန်တော်တို့ဒီအုပ်ချုပ်မှုစနစ်တွေအရင်နဲ့ရတဲ့အားလုံးကလည်းပူးပေါင်းဆက်နွယ်မှုတွေအားလုံးကလည်းအင်မတန်ကောင်းမယ်เนาะအဲ့ဒါဖက်ဒရယ်ခေတ်မှာသွားနေပြီဖက်ဒရယ်ခေတ်မှာဒီအတိုင်းပဲလာပါလိမ့်မယ်เนาะဟုတ်ပြီလားအဲ့ဒါမြန်မာနိုင်ငံရေးမြန်မာနိုင်ငံရေးရဲ့အဆင့်ကအဲ့လိုမျိုးအဆင့်မှတာလည်းအဲ့ဒါအစ်စ်ဖြစ်တယ်အဲ့တော့မြန်မာနိုင်ငံရေးကမ္ဘာနိုင်ငံရေးနိုင်ငံရေးလို့ပြောလိုက်ပြီဆိုတဲ့အခါမှာအတွေးခေါ်လေးချင်းချင်းမြောင်မြောင်နဲ့ကိုထင်တာကိုတွားရေးလို့မရအောင်နိုင်ငံရေးလို့ပြောလိုက်တာနဲ့ကိုရဲ့ရှူတော်တခုတည်းနဲ့တွားလို့ရအောင်နိုင်ငံရေးလို့ပြောလိုက်တာနဲ့ကဘာအရေးအမြင်ရှိရပါမယ်ပြီးလို့ရှိရင်မြမအရေးရှိရပါမယ်မြမအရေးလို့ပြောလိုက်ပြီးဆိုရနဲ့တရေးတည်းမဟုတ်ဘူးပေါ့နော်တရေးတည်းမဟုတ်ဘူးကချင်ကရားကင်းချင်းဗမာမော်ရခိုင်ရှမ်းမြမနိုင်ငံမှာမိတင်းနေထိုင်ကြတော့ညီကိုမောင်နှမတွေအားလုံးတိုင်းအကုန်လုံးပါတယ်အားလုံးရဲ့အရေးကိုပြောတတ်မှာဖြစ်ပါတယ်အဲ့တော့စကားတစ်လုံးပြောလိုက်ပြီးဆိုတာနဲ့သိတယ်မလားအများနဲ့သက်ဆိုင်နေတယ်လားနော်အများနဲ့သက်ဆိုင်နေတယ်လားကိုယ့်ရဲ့တသင်းပုဂ္ဂလိကတော့သက်ဆိုင်နေတယ်လားနိုင်ငံရေးလို့ပြောလိုက်ပြီဆိုကြတော့ public life ကိုဝင်သွားပြီအဲ့တော့ကိုပြောတဲ့စကားကတကဘာလုံးအတွက်လည်းအကျိုးဖြစ်ရမယ်ကိုပြောတဲ့စကားကတနိုင်ငံလုံးအတွက်လည်းအကျိုးဖြစ်ရမယ်ကိုပြောတဲ့စကားသည်ရှုထောင့်တစ်ခုတည်းတက်တော့ကိုသွားလို့မရကိုပြောတဲ့စကားသည်အားလုံးအတွက်ဖြစ်ရမယ်တကဘာလုံးအတွက်လည်းဖြစ်ရမယ်အဲ့ဒါကြောင့်ရှေ့ရခင်တို့ကတကယ်အင်မတန်ကိုအောင်မြင်ခဲ့တဲ့ဒီခေါင်းဆောင်ကောင်းနေရသူတို့ရဲ့ပြောစကားတွေပြောစကားတွေဆိုတာဒီနေ့ဒီချိန်ထိတိုင်အောင်ကဗတ်မှတ်တမ်းဝင်သွားပါတယ်နော်သူတို့ရဲ့ပြောစေပြောခဲ့တဲ့စကားလုံးလေးတွေကဲအဗရန်လင်ကောင်ကဘာတွေပြောခဲ့တယ်လဲအဲ့ဒီပြောခဲ့တဲ့တချို့တော့မှတ်ဖွဲ့ရလေးတွေဆိုလို့ရှိရင်ကဗတ်မှတ်တမ်းဝင်သွားတယ်လေအဲအဲ့လိုမျိုးအခုဒီနေ့ဒီချိန်မှာဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီရဲ့တမိုင်းကိုကျွန်တော်ပြန်ကြည့်လိုက်ကဗတ်မှတ်တမ်းဝင်တဲ့စကားလုံးတစ်လုံးရှာမတွေ့သေးဘူးဟိုးနေဝင်လက်ထက်ကနေပြီးတော့မှရှာနော်နေဝင်လက်ထက်ကနေရှာအကြမ်းမဆင်ကောင်စီအတိုင်းဝိုင်းဘက်မှာကပတ်မှတ်တမ်းဝင်တဲ့စကလုံးပြောနိုင်လို့ရှိရင်ခင်ဗျာပါရပါလာရိုက်လိုက်လုံးဝမရှိဘူးအကြမ်းမဆင်ကောင်စီရဲ့အတိုင်းအဝိုင်းနေတယ်မှာလေကပတ်မှတ်တမ်းဝင်နိုင်အောင်ပြောနိုင်တဲ့စကလုံးတယောက်ရှိရင်တယောက်ရှိရင်အဲ့ဒါဆွဲထုတ်ပြဆွဲထုတ်ပြလုံးဝမရှိဘူးအကြမ်းမဆင်ကောင်စီအတိုင်းဝိုင်းထဲမှာကြောက်ပြောတာနော်အကြမ်းမဆင်ကောင်စီရဲ့အတိုင်းဝိုင်းထဲမှာဟုတ်ဗိုလ်ချုပ်နေဝင်လက်ထက်ကနေစပြီးတော့မှဒီနေ့ဒီချိန်တိတန်အောင်အကြမ်းဖက်စစ်ကောင်စီရဲ့အတိုင်းဝိုင်းထဲမှာကဘာတမိုင်းဝင်အောင်စကလုံးတစ်လုံးပြောတတ်တဲ့ပုဂ္ဂိုလ်ရှိရင်ဆွဲထုတ်ပြဒီအကြမ်းဖက်စစ်ကောင်စီရဲ့အတိုင်းဝိုင်းဒီနေ့ဒီချိန်ဒီလူစကားမပြောတတ်သေးဘူးလူအတွေးခေါ်မရှိသေးဘူးလူအချင်းချင်းမရှိသေးဘူးလူလိုသူလိုစကားမပြောတတ်သေးဘူး
ဒီအကြမ်းဖက်စစ်ကောင်စီတာဝန်နေအဲ့ဒါကြောင့်သူတို့ရဲ့အတာဝန်နေအားလုံးကကမ္ဘာတမိုင်းဝင်မှတ်တမ်းဝင်အောင်စကားပြောတဲ့သူဒီနေ့ဒီချိန်ဒီမရှိသေးပါဘူးနော်အဲ့ဒါဒီဒါတဘာဝတဘာဝပဲဒါသူတို့တဘာဝပဲအဲ့ကြောင့်ဒီအကြမ်းဖက်စစ်ကောင်စီဒီယနေ့ဒီနေ့ဒီချိန်ထိတက်အောင်မိုက်ရိုင်းနေထွားချိုင်းနေမိုက်ရိုင်းပြုတ်မှုတဲ့အပြုတ်မှုတွေနဲ့သူတို့တွားနေတာဖြစ်ပါတယ်နော်အဲ့ဒါပဲအဲ့တော့ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့ကြည့်ကြည့်မယ်ဆိုလို့ရှိရင်ဟာဟိုစဉ်းစားကြည့်လိုက်လုံးဝ노ပဲ노ပဲဘာမှအတိအမှန်မပြည့်တော့အခုဆိုလို့ရှိရင်အာဆီယံဒေသမှာဆိုလို့ရှိရင်လည်းဒါဖိလစ်ပင်ကလုံးဝ reject လုပ်ထားပြီးသားမလီကလည်း reject လုပ်ထားပြီးသားဒီအကြမ်းဖက်စစ်ကောင်စီအခုဆိုလို့ရှိရင်စင်ကာပူဝန်ကြီးချုပ်ကလည်းလုံးဝမရောက်လိုက်သည်မင်းဒီလုံးဝအရေးအချင်းမရှိပါဘူးနော်အမျိုးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစစ်ချုပ်မင်းပြန်လုပ်ပေးရမယ်နိုင်ငံတော်သမ္မတဦးဝင်းမြင့်ကိုပြန်လုပ်ပေးရမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဖမ်းဆီးချုပ်နှောင်တဲ့သူတွေအားလုံးနဲ့ပတ်သက်ပြီးတော့မှပြန်လုပ်ပေးရမယ်ဆိုတဲ့အရာပဲဟုတ်ပြီလားအဲ့ဒါမျိုး Okay အဲ့တော့ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒါပုံမှန်လည်းပြောပြမယ်ဒီအကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းတွေကအားလုံးကိုဆွဲထုတ်ကြည့်လိုက်ကမ္ဘာတမိုင်းမှတ်တမ်းဝင့်အောင်စကလုံးတစ်လုံးကိုတမိုင်းကြံ့အောင်ပြောတတ်တဲ့ပုဂ္ဂိုလ်ဒီနေ့ဒီချိန်ဒီမရှိသေးဘူးအကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းထဲမှာစကေလူပြန်ပွဲတွေရှိပါတယ်နော်သူတို့အချင်းချင်းစကေလူပြန်ပွဲတွေလုပ်တာတွေရှိပါတယ်သူတို့စစ်တပ်ကသူတွေမှာဆိုလို့ရှိရင်တွားကြည့်ပါစကေလူတဲ့ဟာတွေအများကြီးရှိတယ်ဒါပေမဲ့သူတို့စကေလူတာကကြတော့စကေလူတာမဟုတ်ဘူးအကြမ်းဖက်လူတာလို့ပြောတယ်တလားအကြမ်းဖက်လူတယ်အကြမ်းဖက်လူတဲ့ဟာကိုတင်ပြီးတာကမ္ဘာတမိုင်းဝင်အောင်တင်ပြီးတာမဟုတ်ဘူးအကြမ်းဖက်လူတတ်တဲ့စကားပြောတတ်အောင်တင်ပေးတာဘူချတက်တဲ့စကလုံးတွေကိုတင်ပေးတာကမ္ဘာတမိုင်းဝင်တဲ့စကလုံးကြတော့အဲ့လိုမျိုးမဟုတ်ဘူးကမ္ဘာတမိုင်းဝင်အောင်ပြောတက်တဲ့စကလုံးတွေကြတော့ကျွန်တော်တို့ကလုံယူလို့လည်းမရဘူး तू ကနိုင်ငံပေါ်မှာတကယ်ချစ်တဲ့စိတ်လူမှုပေါ်မှာတကယ်မြန်လို့တဲ့စိတ်တွေနဲ့တွိုင်းနဲ့ကိုယ့်ရဲ့အတွင်းနှလုံးသားကနေထွက်လာတယ်နော်ကိုယ့်ရဲ့အတွင်းနှလုံးသားကနေထွက်လာတဲ့စကလုံးတစ်လုံးဒီဒါဒီကမ္ဘာတမိုင်းဝင်တော့ရတယ်အခုဆိုလို့ရှိရင်ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ပြောတဲ့စကလုံးတွေဒီဆိုလို့ဒါတော်တော်တမိုင်းကြံတာပဲပြည်သူနဲ့အတူပြည်သူသားအဓိကအားလုံးကဒီတိုင်းသွားနေတာပဲနိုင်ငံတော်အတိုင်းအမြံကပုဂ္ဂိုလ်ချုံနောက်ခံရတာရှိတယ်မတရားချုံနောက်ခံရတာရှိတယ်တမရာကြီးဦးဝင်းမြတ်မတရားချုံနောက်ခံရတာရှိတယ်ဒါပေမဲ့ဘလို့ပဲချုံနောက်ပါစေနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်တမရာကြီးနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါ်စန်းစုကြည်နောက်ပြမတမရာကြီးဦးဝင်းမြတ်တို့ပြောခဲ့တဲ့နော်နောက်ဒီ NLD ကနေပြောခဲ့တဲ့စကားလုံးတွေကချုပ်လို့ရလားချုပ်လို့မရဘူးပြည်သူနဲ့အတူဆိုတဲ့စကားလုံးဒီအကြမ်းမတ်စစ်ကောင်စီကသွားပြီးတော့မှချုပ်ထားလို့မရပြည်သူသားအဓိကဆိုတဲ့စကားလုံးတွေကိုအကြမ်းမတ်စစ်ကောင်စီကသွားချုပ်လို့လည်းမရတယ်လို့သွားဖမ်းလို့လည်းမရဟုတ်ပြီလားလူကိုဖမ်းလို့ရတယ်စကားလုံးဖမ်းလို့မရဘာကြအားကြောင့်ပြောတာဉာဏ်ပညာရှိတဲ့သူတွေရဲ့စကားလုံးကအသက်ရှင်တယ်လူပေါင်းမြောက်များစွာရဲ့ဘဝတွေကိုအလင်းပေးတယ်အခုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ဖမ်းခဲ့ရတယ်တမရာကြီးဦးဝင်းမြင့်ဖမ်းခဲ့ရတယ်ကျန်တဲ့ပုံကိုကျန်တဲ့ပုံကိုတရားပြည်လုံးကကိုယ့်အလုပ်ကိုဆက်လုပ်သွားကြတယ်နိုင်ငံတော်ကိုဆက်ပြီးတော့မှကာကွယ်ကြတယ်နိုင်ငံတော်ဆက်ပြီးတော့မှဥဆောင်သွားကြတယ်ဘယ်အတိုင်းသွားနေလဲပြည်သူသားအဓိကပြည်သူနဲ့အတူဆိုရဲဟာကျွန်တော်တောက်လျှောက်သွားနေတာပဲဟုတ်ပြီလားအဲ့ဒါမျိုးပေါ့နော်အဲ့တော့ဒါတွေကိုကျွန်တော်ဒါချပြကြည့်လိုက်တဲ့အခါကျတော့အချမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေအားလုံးကလုံးဝကိုတမိုင်းမဝင်ပါဘူးအဲ့တော့အချမ်းမက်စစ်ကောင်စီကိုယ်တိုင်ကလည်းအရေးချင်းလည်းမရှိပါဘူးအကြမ်းဖက်စစ်ကောင်စီအရေးချင်းမရှိလို့ဒီနေ့ဒီချိန်ဒီအကြမ်းဖက်စစ်ကောင်စီကိုဘယ်သူမှလူရမသွင်းတာဖြစ်ပါတယ်။ဟုတ်ပြီလား။အဲ့တော့အကြမ်းဖက်စစ်ကောင်စီကမြန်မာနိုင်ငံကြီးလောကမှာလည်းကြာရှုံးနေ။ကချင်ကယားကရင်ချင်းဗမာမော်ဒခိုင်ရှမ်းကလည်းလုံးဝအတိမတ်မပြူဘူး။အခုအာဆီယံအတွင်းမှာဆိုလို့ရှိရင်လည်းအကြမ်းဖက်စစ်ကောင်စီကိုအရေးချင်းမရှိဘူးဆိုတဲ့အကြောင်းကိုထောက်ပြလာပြီ။အရေးချင်းမရှိဘူး။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်တို့ကိုပြန်ပြီးတော့မှလွှဲရမယ်။တမန်တော်ကြီးဦးဝင်းမြို့ပြန်လွှဲအဲ့လိုမျိုးပေါ့နော်။ကျမတို့မှလွှတ်ရမယ်ဆိုတဲ့ဟာတွေကိုအခုတောက်ချောက်ပြောလာပြီပြောလာပြီဆိုကြတဲ့ကောဒါသည်အကြမ်းဖက်စစ်ကောင်စီမရောက်နိုင်သည်လုံးဝအရေးချင်းမရှိဘူးဆိုတော့ပြောနေတာတနစ်ကြော်ပြီအကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြီးတော့မှဟို organization နောက်နိုင်ငံရေး strategy ဆိုတာမဆွဲတတ်ဘူးလှုပ်လည်းမလှုပ်တတ်ပါဘူးသူတို့မှအဲ့ဒါတွေကစပျက်စီးသွားတယ်အဲ့ဒါကအာဆီယံအဆင့်မှာနောက်ပြီးတော့မှနောက်တဆင့်ကိုထပ်သွားမယ်နောက်တဲ့တဆင့်ကကြတော့ဒီ UN မှာဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ပုံကိုတွေပြုတ်ကြတာပဲနော်ဝနမောင်မောင်လည်းလို့ဆိုလို့ရှိရင် UN မှာနေရာရသလားအချမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ပုံကိုယ်တွေဒီ UN မှာနေရာရသလားကမ္ဘာအဆင့် organization ဌာနတွေမှာအချမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေဒီနေ့ဒီချိန်ထိလူတော်မတူပါဘူးလူတော်မတူပါဘူးအဲ့ဒါလေးတွေပေါ့နောက်ပြီးတော့မှနောက်ဥရောပအဆင့်ဆိုရင်ဝေးသေးနောက်ဥရောပအဆင့်ဆိုလို့ရှိရင်အချမ်းမတ်စစ်ကောင်စီတွေကိုလူတော်တိုးခွင့်မပေးတဲ့အပြင်လူမျိုးတုံးတက်ဖြတ်တော့အဖွဲ့ခေါင်းဆောင်အနေနဲ့တခါလဲကြီးညာလိုက်ပြီဖြစ်တယ်အဲ့တော့အကြမ်းဖက်စစ်ကောင်စီဒီကဘာကြီးမှလူကြဝင်သလားက
ကဘာကြီးမှလည်းလူရမဟုတ်ဘူးအာဆီယံအဆင့်မှလည်းလူရဝင်သလားအာဆီယံအဆင့်မှလည်းလူရမဟုတ်ဘူးမြန်မာနိုင်ငံအဆင့်လေးမှကျွန်တော်ထပ်ပြောမယ်မြန်မာနိုင်ငံအဆင့်မှလည်းလူရမဟုတ်ဘူးကဲမြန်မာနိုင်ငံအဆင့်နဲ့မှကျွန်တော်ထပ်ပြီးတော့ပြောမယ်ရန်ကုန်တိုင်းမှာအကြမ်းဖက်ဆက်ကောင်စီလူရဝင်လားရန်ကုန်တိုင်းမှာအကြမ်းဖက်ဆက်ကောင်စီဒီလူရမဝင်ဘူးကဲကရင်ပြည်နယ်မှာအကြမ်းဖက်ဆက်ကောင်စီလူရဝင်သလားကရင်ပြည်နယ်မှာလည်းအကြမ်းဖက်ဆက်ကောင်စီလူရမဝင်ကချင်ပြည်နယ်မှာကဲဒါဆိုလို့ရှိရင်ကချင်ပြည်နယ်မှာအကြမ်းဖက်ဆက်ကောင်စီလူရဝင်သလားကချင်ပြည်နယ်မှာလည်းအကြမ်းဖက်ဆက်ကောင်စီလူရမဝင်ဘူးကဲကချင်ကယားကရင်ချင်းဗမာမော်ရကန်ရှမ်းတိုင်းနယ်ပြည်နယ်14ခုမှာအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်တို့အုပ်စုတွေဒီလူရဝင်မှာတလားအဲ့ဒီမှာလည်းလူရမဝင်ဘူးမဝင်တဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့အနာဂတ်ဒီပျောက်ကိုပျောက်တယ်ရှိကိုမရှိတော့ဘူးပျောက်ကြကိုသူတို့ပျောက်ကြတယ်အဲ့တော့အခုဒီနေ့ဒီချိန်မှာဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီဒီဒါပုံမှန်လည်းပြောရမယ်ဆိုလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေတွေပြက်စီးတယ်သူတို့ကိုယ်တိုင်ကလည်းဖျက်ခဲ့တဲ့အတွက်ကြောင့်သူတို့ရဲ့ဘဝတွေကိုယ်တိုင်ကပျက်စီးသွားတာဖြစ်တယ်သူတို့မှဘာမှလုပ်လို့မရတော့ဘာအစွမ်းစားမှလည်းမရှိတော့အဲ့တော့ရှေးလျှောက်ရှေးလျှောက်ရှေးလျှောက်ကပွန့်ပွန့်လင်းလင်းပြောပြမယ်ပြည်သူဒီအလုလုနေတယ်ပြည်သူကအလုလုတဲ့အခါမှာပြည်ရင်းမှာကောပြည်ပမှာကောရှိနေတဲ့ပြည်သူလူထုအလုံးကအလုလုနေတယ်အလုလုနေတယ်အကြမ်းဖက်စစ်ကောင်စီကတော့မြန်မာပြည်ထဲမှာပြည်သူတွေကိုပြည်ပကိုမောင်းထုတ်လိုက်လို့ရှိရင်မတို့တော်လိုက်နိုင်သွားပြီဆိုတော့မှသူတို့ကထင်းတယ်ဒါပေမဲ့ပြည်ရင်းထဲမှာရှိနေတဲ့ပြည်သူလူထုကပြင်ပကိုရောက်သွားပြီကဲအဲ့ဒါကိုနည်းနည်းနားလည်အောင်ကျွန်တော်ဆက်ပြပြမယ်ဒီຫນွေဥတော်လိုင်းမှာຫນွေဥတော်လိုင်းဖြစ်ပြီးဆိုတာပြည်သူပြည်သားတွေအားလုံးအလုမလုဘူးမဟုတ်ပြည်သူပြည်သားတွေအားလုံးအလုလုတယ်ပြည်သူပြည်သားတွေအားလုံးအလုလုတဲ့ဟာကနံပါတ်1တော်လိုင်းကြီးနံပါတ်2နှစ်တော်လိုင်းပဲနံပါတ်3တော်လိုင်းပဲနံပါတ်4လက်တော်လိုင်းပဲနံပါတ်5လက်တော်လိုင်းပဲအဲ့တော့ပြည်သူပြည်သားတွေအားလုံးအလုလုတဲ့အရာတွေအားလုံးကတော်လိုင်းကြီးအတွက်ပဲဖြစ်နေတဲ့အတွက်ကြောင့်အကြမ်းမက်စစ်ကောင်စီကအရင်တုန်းကလို့အမောင်မဟုတ်လို့မရတော့အရင်တုန်းကလို့အမောင်ချလို့မရတော့အဲ့လိုမျိုးအဲ့တော့မကြခင်မှာအကြမ်းဖက်စစ်ကောင်စီကရှုံးနေပြီးရှုံးနေလိမ့်မယ်ပြည်သူလူထုကအလုလုလို့ရတဲ့ဟာတွေအားလုံးစုဆောင်းပြီးတော့မှပြည်သူကခွေတက်မလို့အတွက်လိုအပ်တဲ့ဟာတွေကိုဆက်ဝယ်မယ်အခုဆိုလို့ရှင်ပြည်သူလူထုကဘယ်အပိုင်းဘယ်အဆင့်တွေကိုဆက်သွားလဲဆိုလို့ရှင်တော်လန်ရေးမှာအကြမ်းဖက်စစ်ကောင်စီရဲ့အပေါ်ကနေလာတဲ့ဝင်ပေါ်ကနေလာတဲ့ဟာတွေအားလုံးကိုနော်တိုက်ခိုက်သိမ်းပိုက်ဖို့အတွက်ပစ္စည်းတွေကိုစတင်ပြီးတော့မှပြည်သူလူထုကစပြီးအဲ့ဒီအရာကိုစပြီးတော့မှအကောင့်ထည့်ဖို့ပြီပြည်သူကဒီနေ့ဒီချိန်မှာလက်နက်ဝယ်နိုင်တဲ့အစွမ်းအစပြည်သူကရှိသွားပြီမြန်မာနိုင်ငံမှာပြည်သူလူထုကလက်နက်ဝယ်မယ်ဆိုလို့ရှိရင်အနောက်ဥရောပကလည်းခွင့်ပြုတယ်နော်နောက်ပြန်မှပြင်သစ်ကလည်းခွင့်ပြုတယ်အကြမ်းမက်စစ်ကောင်စီမြန်မာနိုင်ငံမှာအခုလက်နက်ဝယ်မယ်ဆိုလို့ရှိရင်အနောက်ဥရောပကခွင့်မပြုနောက်ပြန်မှပြင်သစ်ကလည်းမပြီးတော့ဘူးတကယ်မြန်တကယ်နိုင်ငံကြီးတွေစီမှာအကြမ်းမက်စစ်ကောင်စီဒီလက်နက်ညှော်လို့မရတော့အကြမ်းမက်စစ်ကောင်စီဒီအခုလက်နက်လုပ်မယ်ဆိုလို့ရှိရင်သူ့မှာမောက်ခူလမ်းကြောင်းလို့နောက်ပြန်မှသူ့မှာသူနဲ့ပတ်သက်တဲ့မဟာမိတ်တွေအဲ့လိုအလောက်ပဲသူရမယ်ပေါ့နော်အဲ့တော့တကယ်အရေးတွေးကောင်းတဲ့လက်နက်တွေလက်နက်တွေကတော့ပြည်သူလူထုကထိုးဖောက်သွားပြီအဲ့တော့ရှေ့လျှောက်ကပြည်သူလူထုကလက်နက်အင်အားတွေအများကြီးရလာလိမ့်မယ်ပြည်သူလူထုကလည်းဒီတော်လိုင်းအတွက်ပဲအလုပ်လုပ်တာဒီစိတ်အတွက်ပဲအလုပ်လုပ်တာအခုဆိုလို့ရှိရင်မကြခင်မှာဒီအကြမ်းဖက်စစ်ကောင်စီတွေကိုဝေဟင်ရန်ပေါ်မှာပဲတစားစီဆွဲဖြဲပစ်လိုက်မဲ့တိုက်ပွဲပုံစံမျိုးတွေကိုပြည်သူလူထုကစပြီးအကောင့်ထဲခေါ်တာပါမြန်မာနိုင်ငံရဲ့ပြည်သူလူထုအခြေအနေကိုတခါလေးသိအောင်ပြောပြရအောင်နော်မြန်မာနိုင်ငံပြည်သူလူထုအသည့်တော်လှန်ရေးနဲ့ပတ်သက်ပြီးအကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့တိုက်ပွဲကိုဝေဟင်ပေါ်မှာပဲတစားစီစုပ်ပြဲကွဲလွင့်အောင်ကိုလှုပ်ဖို့အတွက်ကိုအခုစပြီးတော့ပြည်သူလူထုအကောင့်ထဲပေါ်နေပါတယ်ပြည်သူကအခုဒေါသမထွက်တော့ဘူးပြည်သူကစီရင်တာအဆုံးဒီအကြမ်းဖက်စစ်ကောင်စီကိုမြန်မာပြည်ပေါ်မှာစီရင်ချက်ချပြီးတော့မှကိုပြည်သူအလုပ်လုပ်တယ်အဲ့ဒီအလုပ်လုပ်တဲ့အရာတွေကိုတက်ကတ်ထားတယ်ယူမှတ်ချက်ထားတယ်အခုပြည်သူလူထုအရင်အလုပ်လုပ်တယ်နိုင်ငံတကာမှလည်းအရင်လှုပ်လှုပ်တယ်တော်လိုင်းရင်အတွက်ကြီးပဲတော်လိုင်းအတွက်ကြီးပဲအဲ့ဒီအရာတွေအားလုံးအခုအကြမ်းဖက်စစ်ကောင်စီကငါတို့ဒီဝေဟင်ပေါ်မှာဒီလိုမျိုးဒီလိုမျိုးငါတို့ဒီအနိုင်ကျင့်ဗိုလ်ချလို့ရပါတယ်ဆိုပြီးတော့မှအကြမ်းဖက်စစ်ကောင်စီကဗိုလ်ချထားတာနော်โอเคမကြဘူးဒီတစ်လနှစ်လအတွင်းမှာပဲအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့လိင်တွေအကောလုံးဝေဟင်ပေါ်မှာသူတို့တက်လာသမျှအရာတွေအားလုံးကစုပ်ပြတ်တက်သွားတဲ့အဆင့်ထိကိုတစ်ခုချင်းတစ်ခုချင်းရောက်သွားနေတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီတွေဒီလေချောင်းကကြဆုံးပြီဆိုလို့ရှိရင်ငွေဥတော်လိုင်းရေးတီလုံးဝအောင်ပြီလို့ဒါကျွန်တော်တို့မဟုတ်ချပြောလိုက်တော့ဟုတ်ပြီလားအဲဒါကြောင့်ဒီ2လ3လအတွင်းမှာကျွန်တော်တို့အားလုံးကမိမိတို့တက်ဆိုင်ရည်တွေမှာအများကြီးဝင်ရမှာအများကြီးအလုပ်လုပ်ပါအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့နောက်ဆုံးထွက်သက်တစ်ခုကိုတောက်လျှောက်တောက်လျှောက်တောက်လျှောက်ကိုတွားနေပါလေအဲ့တော့တချို့ကတော့တော်လိုင်းဘယ်ချိန်ပြီးမလဲတော်လိုင်းမပြီးသေးဘူးလားတော်လိုင်းမပြီးတာအဲ့လိုမေးတယ်အကြမ်းဖက်စစ်ကောင်စီငဲပါပါမကြံ့အောင်ပြင်းတဲ့ပွဲဖြစ်နေတဲ့အတွက်ကြောင့်မလို့ဒီကောင်တွေကိုလုံးဝမုတ်တုံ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 
ဖိတ်ချပြီးတော့မှတော်လန်ยีဆိုတာအမြင့်ကိုဖြတ်တယ်ဆိုရဲကဘာကိုကြေညာလို့ရတဲ့အထိကိုပြည်သူလူထုကဥဆောင်တော်မှာဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံမှာဒီနေ့ဒီချိန်မှာနိုင်ငံတော်ကိုဥဆောင်နေတဲ့အဖွဲ့ဒီပြည်သူလူထုပဲဖြစ်တယ်အဲ့တော့ဒီချိန်မှာပြည်သူလူထုကတမရပြည်သူလူထုကဝင်ကြီးပြည်သူလူထုကပဲဒါဟိုတိုင်းနဲ့ပြည်နယ်14ခုလုံးကိုတာဝန်ယူလာအဲ့တော့ဒီအကြောင်းပြောတဲ့အခါမှာတချို့တွေကတော့ဟိုကျွန်တော်တို့ငပေါ်တို့စောက်ပေါ်တို့တို့ကလာပြောကြတယ်ပေါ့နော်ကျွန်တော်တော့ဒါပြည်သူနဲ့ပတ်သက်တဲ့ဟာကိုပြောတာမြန်မာနိုင်ငံကိုအဓိကပံ့ပိုးပြီးထောက်ပံ့တာပြည်သူဖြစ်တယ်။နော်။စံစဘာစိုက်တာလည်းပြည်သူပဲစိုက်တာ။နော်။ပညာရေးတင်ကြားပေးတာလည်းပြည်သူပဲပညာတင်ကြားပေးတာ။စက်မှုလက်မှုထုံးကောင်းလုပ်ပေးတာလည်းပြည်သူပဲလုပ်တာ။အဲ့တော့နိုင်ငံတနိုင်ငံမှာအားလုံးရဲ့အရင်အမြစ်ကပြည်သူစီကပဲလာတယ်။အဲ့ဒါမှတ်ထား။အဲ့တော့ဒီလိုမျိုးပညာရက်တွေကိုအကြမ်းမတ်စစ်ကောင်စီကသူ့ရဲ့သူတို့နဲ့ပတ်သက်တဲ့ပေါ့နော်စစ်တပ်ကတူတွေမှလည်းမတင်ပေးဘူး။စစ်တပ်ထဲမှလည်းမတင်သေးပေးဘူး။နော်။အဘရမပြည်သူလူထုနဲ့ပတ်သက်တဲ့ပညာရက်တွေကိုအကြမ်းမတ်စစ်ကောင်စီကသူတို့ရဲ့တပ်တွင်းထဲမှာတစ်စက်မှမတင်ပေးဘူး။နော်သူတို့နဲ့ပတ်သက်တဲ့ဗိုလ်ချုပ်တွေတော့မှခိုးပြီးတော့မှလေးလာပြီးစာအုပ်စာပေးတွေခုတ်ဖတ်လို့သူတို့နည်းနည်းပါးပါးမျက်စိပွင့်နားပွင့်ဖြစ်လာတာ။ဟုတ်ပြီလား။အဲ့ဒါမျိုးအဲ့တော့အကြမ်းမတ်စစ်ကောင်စီတွေဒီအပွင့်လင်းဆုံးပဲပြောပြမယ်။အကြမ်းမတ်စစ်ကောင်စီတွေဒီအပွင့်လင်းဆုံးပဲပြောပြမယ်။အရေးချင်းတစ်စက်မှမရှိဘူး။အရေးချင်းရှိလား?မရှိဘူး။အရေးချင်းမရှိဘဲနဲ့မြန်မာနိုင်ငံကိုအုပ်ချုပ်နေတဲ့အကြမ်းမတ်စစ်ကောင်စီတွေရဲ့အနာဂတ်ဒီတပြေးပြေးတပြေးပြေးတပြေးပြေးမြန်မာနိုင်ငံမှာတပြေးပြေးနဲ့စုပ်ပြတ်တက်လာအဲ့ဒါမျိုးအဲ့တော့ကျွန်တော်ကလည်းကျွန်တော်မကြိုက်နှစ်တက်တဲ့လူတွေရဲ့အရှိမကျွန်တော်ကဒီလိုမျိုးလေးရှင်းပြရတာကိုအင်မတန်ကြင်နေတယ်ဘာဖြစ်လို့လဲတလားကျွန်တော်တို့ကပြန်တင်ပေးတာသူတို့ကိုတိလားကျွန်တော်တို့ကပြန်တင်ပေးတာကျွန်တော်တို့ကပြန်တင်ပေးတာဒီကောင်တွေကကျွန်တော်တို့တင်ပြမှာကျွန်တော်တို့ပြောပြမှာနားထောင်ရတယ်ဘောကကျွန်တော်တို့ဒါလေးကဒီလိုလေးရှိတယ်ဆိုတော့မှသူတို့ကသိတယ်ဘောကနော်အဲ့ဒါမျိုးအဲ့တော့ကျွန်တော်တို့ပြည်သူလူထုကဒီအချိန်မှာသင်ကြားရေးပိုင်းလဲတာဝန်ယူရတယ်စပီအောက်ပိုင်းလဲတာဝန်ယူရတယ်သတင်းဆိုလဲတာဝန်ယူရတယ်အဲ့တော့ဒီအချိန်မှာပြည်သူလူထုလားအလုတ်များတာပြည်သူလူထုပဲရှိတယ်အဲ့တော့နိုင်ငံရေးဒီအချိန်မှာတမရဘာလို့လဲဆိုလို့ရှိရင်ဒါပြည်သူ94တန်းသောပြည်သူလူထုအားလုံးကတမရပဲ we are president ငါတို့အားလုံးကတမရပဲကဲဝင်းကြီးချုပ်ပဲမှာလဲ we are ဝင်းကြီးချုပ်ပဲ okay ငါတို့အားလုံးကဝင်းကြီးချုပ်ပဲရှင်းရှင်းပဲပြောကြလေဝင်းကြီးချုပ်ကဘာပြည်သူလူထုနဲ့ပတ်သက်ပြီးမှဝင်းကြီးချုပ်ပါညာပြောတာအမငယ်နဲ့နေလဲဝင်းကြီးချုပ်ပဲနေလဲဝင်းကြီးချုပ်ပဲနေလဲတရောင်းတနေရနေပေါ်မှာပါဝင်နေတာနေလဲဝင်းကြီးချုပ်ပဲနာနေလဲဝင်းကြီးချုပ်ပဲဟုတ်ပြီလားအဲ့တော့တမရဗမာလဲမင်းတို့တမရဗမာလဲငါတို့အားလုံးကတမရပဲနော် we are president ဒါပဲအဲ့တော့ဝင်းကြီးချုပ်ကလဲငါတို့အားလုံးဝင်းကြီးချုပ်တွေတည်မလားအဲ့တော့ပြည်သူလူထုတွေအားလုံးကဗာလဲဆိုလို့ရှိရင်တမရစိတ်သက်ရှိရယ်ဝင်းကြီးချုပ်စိတ်သက်ရှိရယ်ဟုတ်ပြီလားတမရစိတ်သက်ရှိရယ်ဗျဝင်းကြီးချုပ်တယောက်ရဲ့စိတ်ဓာတ်ရှိပြီဆိုမှတော့အဲ့ဒီမြန်မာနိုင်ငံတည်အကြမ်းမတ်စစ်ကောင်စီတွေကအမှုတ်ကိုထောင်းထောင်းထောင်းချီမှာအဲ့ဒါရှင်းနေလားမသိဘူးထောင်းထောင်းချီသွားမှာအခုလည်းအကြမ်းမတ်စစ်ကောင်စီတွေအချိန်နဲ့အမျှအမှုတ်ဖြစ်လာပါတယ်အဲ့တော့အကြမ်းမတ်စစ်ကောင်စီတွေအနာဂတ်ပျောက်တယ်တပြည်းပြည်းနဲ့သူ့ရဲ့အနာဂတ်တည်တပြည်းပြည်းနဲ့နေွယ်တလို့ပဲကြာဆင်းသွားတယ်ဟုတ်ပြီလားအဲ့ဒါပဲအဲ့တော့အခုအကြမ်းမတ်စစ်ကောင်စီတွေအစည်းအဝေးတက်တယ်ဆိုတဲ့အရာတွေကိစ္စတွေအားလုံးတည်ကလေးကစားစရာဖြစ်တယ်ကလေးကစားစရာပြည်သူလူထုကကဘာအဆင့်မှာကင်ထားပြီးသားအကြမ်းမတ်စစ်ကောင်စီတွေအခုဒီဝါနာမောင်မောင်လင်းတို့တို့အခုအစည်းအဝေးတက်တယ်ဆိုတဲ့ကိစ္စတွေအားလုံးကလေးကစားစရာပဲဟိုအဆင့်နဲ့ပြောမယ်ဆိုလို့ရှိရင်ဥပုပ်ဂျိုးယုကစားတဲ့အဆင့်ပေါ့နော်ဥပုပ်ဂျိုးယုကစားတဲ့အဆင့်ပုံစံမျိုးတွေနဲ့တို့တွေဒီအစည်းအဝေးလေးတွေတက်လိုက်ဟိုဟာတွေလှုပ်လိုက်အဲ့တော့နိုင်ငံတော်အုပ်ချုပ်တယ်ဆိုတာဥပုပ်ဂျိုးယုဆော့တဲ့ဝါနာမောင်မောင်လင်းတို့လိုအဆင့်တန်းလိုမျိုးပေါ့နော်အဲ့လိုမျိုးအစည်းအဝေးတက်တဲ့ပုံစံမျိုးမှမဟုတ်တာနိုင်ငံရေးဒီကဘာအဆင့်နဲ့သွားတယ်မြမအဆင့်နဲ့သွားတယ်ဟုတ်ပြီလားအဲ့တော့ကမ္ဘာအဆင့်နဲ့သွားမှကမ္ဘာနိုင်ငံအသီးသီးနဲ့ပတ်သက်တဲ့ကုန်သွယ်ရေးလမ်းကြောင်းတွေအားလုံးမြန်မာနိုင်ငံမှာဝင်လာမယ်။မြန်မာနိုင်ငံမှာရှိနေတဲ့အရာတွေအားလုံးကလည်းကမ္ဘာနိုင်ငံအသီးသီးကိုပြန်ပြီးတော့မှစီစဉ်ခွင့်ရမယ်။မြန်မာနိုင်ငံမှာဘာထွက်တယ်လဲ။စိုင်းစဘာထွက်လား။လက်မှုပညာထွက်တယ်လား။အကုန်လုံးကအဲ့လိုမျိုးပြန်သွားတယ်။ဟုတ်ပြီလား။ကျွန်တော်ပြောပြမယ်နော်။မှတ်ထား။မွန်ပြည်နယ်နဲ့ပတ်သက်ပြီးတော့မှအဲ့ဒီမွန်ပြည်နယ်မြို့တစ်မြို့ရှိတယ်။အဲ့ဒီမြို့တစ်မြို့မှာအရင်တုန်းကစေးတန်ကြီးထွက်တယ်။စေးတန်ကြီးထွက်တယ်နော်စေးတန်ကြီးထွက်တယ်အဲ့ဒီစေးတန်ကြီးကနိုင်ငံခြားကိုပို့လိုက်တယ်နိုင်ငံခြားကိုပို့လိုက်ပြီးတော့မှအင်္ဂလန်ဆိုလို့ရှိရင်အင်္ဂလန်တစိုက်တက်လိုက်တယ်နောက်ပြီးတော့မှဒီ USA ရောက်လို့ရှိရင် USA တစိုက်တက်လိုက်တယ်အဲ့လိုမျိုးကနေပြန်လာတဲ့အဲ့ဒီစေးတန်မွန်ပြည်နယ်ဒေသကပဲထွက်တဲ့စေးတန်ကြီးနော်စေးတန်ကြီးသိတယ်မလားအဲ့လိုမျိုးပြန်လာတဲ့နိုင်ငံခြားကနေတစိုက်ရိုက်ပြီးပြန်လာတဲ့အဲ့ဒီစေးတန်ကအဲ့ဒါမြန်မာပြည်ကပဲထုတ်တာပဲမွန်ပြည်နယ်ဒေသကပဲထုတ်တာပဲအဲ့ဒီစေးတန်ကဒေါ်လာနဲ့ပေးယူဝယ်ရတယ်အဲ့ဒါပဲဟုတ်ပြီလားအဲ့ဒါပဲဒစိမ့်လေးမြန်မာကထုတ်တဲ့ brand တော့မှနိုင်ငံခြားမှာသွားပြီးဒစိမ့်ရိုက်လိုက်လို့ရှိရင်ဒေါ်လာနဲ့ပြေးဝယ်ရတဲ့ပစ္စည်းမျိုးဖြစ်သွားတယ်ဟုတ်ပြီလားအဲ့ဒါစေးတန်တော့အဖိုးကြီးအသက်ကြီးတဲ့သူတွေဒီလိုမျိုးတောက်တဲ့စေးတန်အဲ့ဒါဒေါ်လာနဲ့ပြေးဝယ်ခဲ့ရတဲ့ခက်ဟုတ်ပြီလားအ
ဲ့တော့မြန်မာထုတ်ကုန်တွေကအများကြီးမထုတ်သေးဘူးနော်အဲ့ဒီတစ်ခုပဲနမူနာပြသေးတယ်အဲ့ဒီတစ်ခုပဲကျွန်တော်ပြောပြသေးတယ်ကျန်တဲ့ကိစ္စတွေအများကြီးရှိသေးတယ်အဲ့ဒါတွေအားလုံးကတဖြည်းဖြည်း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 နဲ့ကျွန်တော်တို့ Federal Democracy ဘက်ကိုကျွန်တော်တို့ကလုံးဝကိုပြောင်းပြီးအခုတော့ဒါပြောင်းနေပါပြီပြောင်းနေပြီဆိုတဲ့အခါမှာ40ရာခိုင်နှုန်းပြောင်းနေပြီပေါ့နော်40ရာခိုင်နှုန်းပြောင်းပြီအားလုံးကဒီအချိန်မှာအကြမ်းဖက်စစ်ကောင်စီကိုတောင်ဝိုင်းပြင်းဖို့အတွက်ကိုပဲတောက်လျှောက်သွားပါတဖြည်းဖြည်းနဲ့ပြောင်းလာပြီဈေးဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေအားလုံးကပြိုလဲကြမှာမြန်မာနိုင်ငံမှာနိုင်ငံရေးပဲလှုပ်လှုပ်စီးပွားရေးပဲလှုပ်လှုပ်လူမှုရေးပဲလှုပ်လှုပ်ပညာရေးပဲလှုပ်လှုပ်ပြည်သူအတွက်ပဲဖြစ်ရမယ်ပြည်သူအတွက်မဟုတ်ဘူးဆိုလို့ရှိရင်အဲ့ဒါချင်းအကြမ်းဖက်စစ်ကောင်စီအခုသူနိုင်ငံရေးလုပ်နေတာပြည်သူအတွက်မဟုတ်ဘူးသူ့အသင်းကောင်းစားဖို့သူ့လူကောင်းစားဖို့သူ့အဖွဲ့ကောင်းစားဖို့သူတို့တွေကြီးပွားဖို့နော်အဲ့ဒါမျိုးတွေအတွက်သူတို့လုပ်တာအဲ့ဒါနိုင်ငံရေးမဟုတ်ဘူးအဲ့ဒါကအသင်းအဖွဲ့ကောင်းစားရေးအတွက်အလုပ်လုပ်တာနိုင်ငံရေးဆိုတာဗာလေ54တန်းသောပြည်သူလူထုအားလုံးနဲ့ပတ်သက်ပြီးတော့မှအလုပ်လုပ်တာဟုတ်ပြီလားနိုင်ငံတော့နိုင်ငံရေးဆိုတာဗာလေ54တန်းသောပြည်သူလူထုအားလုံးကိုမြန်မာနိုင်ငံရေးအနေနဲ့လည်းကျွန်တော်တို့တန်တမာလုပ်နိုင်တယ်လို့ရှင်ကမ္ဘာအဆင့်အနေနဲ့လည်းကျွန်တော်တို့တန်တမာလုပ်နိုင်တယ်အဲ့တာမျိုးကိုမှကျွန်တော်တို့ကဒါတကယ်နိုင်ငံရေးလို့ခေါ်တယ်မြန်မာနိုင်ငံမှာအခုဒီအကြမ်းဖက်စစ်ကောင်စီလုပ်နေတဲ့ဟာတွေအားလုံးကနိုင်ငံရေးအရေးချင်းတစ်စက်မှမရှိဘူးမှီလည်းမမှီဘူးဘဲဘူးလည်းမကွဲဘူးเนาะအဲ့ဒါနိုင်ငံရေးမဟုတ်ဘူးအဲ့ဒါမျိုးပေါ့မြန်မာနိုင်ငံမှာတကယ်အဲ့ဒါနိုင်ငံရေးအဆင့်မဟုတ်ဘူးနိုင်ငံရေးချင်းလို့ခေါ်တယ်နိုင်ငံရေးအဆင့်ဆိုတာကမ္ဘာကြီးနဲ့ဆက်နွယ်ရတယ်ကဘာကြီးနဲ့တွေ့ဖက်သွားလို့မရဘူးကဘာကြီးနဲ့ဆက်နွယ်ရတယ်ကဘာကြီးနဲ့ဆက်နွယ်နေမှကျွန်တော်တို့တွေအားလုံးကတောက်လျှောက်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 အဲ့လိုမျိုးဝင်ချလာမှာဟုတ်ပြီလားအဲ့လိုမျိုးအဲ့တော့ဟိုပုံမဲ့လည်းပြောရမယ်ဆိုလို့ရှိရင်ဒီအကြမ်းဖက်စစ်ကောင်စီအတိုင်းအဝိုင်းကပုံကိုယ်တွေကကျွန်တော်တော်တော်စိတ်ဝင်စားတယ်အတိအကအဖြစ်ဒီထဲမှာဆိုလို့ရှိရင်မုံတိုင်းဆိုတဲ့ကောင်ဆိုလို့ရှိရင် तू က against comment လေးတွေ तू ကဝင်မှန်းတယ်ဝင်မှန်းတော်ညာလည်းပဲ तू ကကျွန်တော်စိတ်ဝင်စားတယ်လေကျွန်တော်စိတ်ဝင်စားလို့ तू က comment နေ तू ကဝင်လာမှန်းတယ်ကအဆိုးမှတ်ကြလဲမှတ်မယ်အကောင့်မှတ်ကြလဲမှတ်မယ် तू ကအဆိုးပဲမှတ်မှတ်အကောင့်ပဲမှတ်မှတ်နေတဲ့မြန်မာကိုအင်မတန်စိတ်ဝင်စားလို့ तू ကမှတ်မှတ်တာစိတ်မဝင်စားဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ page ကို तू ကဘလော့လိုက်တာကြာပြီဟုတ်တယ်နော်ဘလော့လိုက်တာကြာပြီ तू ကနေတဲ့မြန်မာကိုအင်မတန်စိတ်ဝင်စားလို့ तू က against လေးတွေ comment လေးတွေဝင်မှတ်ပြီးတော့မှနေတဲ့မြန်မာစီကနေ तू ပညာပြန်သင်နေပြန်နားထောင်နေတယ်သိရမလားအဲ့တော့ तू ကသူ့နေတဲ့မြန်မာတလုံးတလုံးပြောလိုက်လို့ရှိရင်အဲ့ဒါကို तू ကဘလို့ပြန်ချိန်ပါရမလဲဆိုတော့ comment လေးတွေ तू ကပြန်မှတ်နေပြန်လုပ်တယ်ပြန်မလို့မှ तू ရေးတယ်အဲ့ဒါဘာလဲဆိုလို့ရှင်သူ့ရဲ့အတွင်းထဲကမတိစိတ်ကနေတဲ့မြန်မာကို तू အတိမပြုနေနေတဲ့မြန်မာကိုအတိမပြုပြီးတော့မှနေတဲ့မြန်မာပြောတဲ့အရာတွေအားလုံးကို तू ထောက်ခံတဲ့အနေနဲ့ तू ကွန်မန့်လာလာရေးတာအဲဒါမဲ့ तू ကွန်မန့်ရေးလိုက်တဲ့အရာတွေကတော့ against ဖြစ်လိမ့်မယ် तू က against ဖြစ်လိမ့်မယ်ဒါမဲ့ तू ကိုယ်တိုင်ကအတိမပြုလို့ तू ကွန်မန့်လာရေးတာအတိမမပြုဘူးတဲ့ तू ခရုလည်းမဆိုင်ဘူးဆိုလို့ရှင်ကွန်မန့်လည်းမရေးဘူးကျွန်တော် like ကိုလည်း तू ကြည့်စရာမလိုဘူးနောက်ပြီးတော့မှဟိုပယ်သွားနိုင်တယ်ဒါရှင်းရှင်းလင်းလင်းပဲပြောတာလေပေးသွားနိုင်တယ်ရှင်းရှင်းလင်းလင်းပဲပြောတာဒါပုံမလေးလေးမလေးဒါပုံမလေးလေးမပြောပါသူတို့စစ်တပ်ထဲကမတင်ပေးတဲ့အကြောင်းတရားတွေသူတို့စစ်တပ်ထဲမှာမကြားရတဲ့အကြောင်းတရားတွေကျွန်တော်တို့ဘက်ကပြောတဲ့အခါကျတော့သူတို့ကကျွန်တော်ညောင်ရီရုပ်မြင့်တန်ကြောင့်သူတို့စိတ်ဝင်စားဘူးနေတဲ့မြန်မာကိုလာကြည့်တယ်ညောင်ညောင်ရီရုပ်မြင့်တန်ကြောင့်သူတို့စိတ်ဝင်စားဘူးညီမအတောင်သူတို့စိတ်ဝင်စားဘူးအဲ့တော့နေတဲ့မြန်မာပြောတဲ့အရာတွေအားလုံးကိုသူတို့ကလာပြီးတော့မှနားထောင်တယ်ဒါရှင်းရှင်းလင်းလင်းပဲပြောပြတယ်ဟုတ်ပြီတော့အဲ့တော့သူတို့တက်တွင်ထဲမှာဆိုလို့ရှိရင်လည်းပြည်သူကြားထဲကိုသွားတဲ့ပညာရက်ဆိုရင်လုံးဝဖြောက်တာလုံးဝမတင်ပေးဘူးပြည်သူလူထုဂျာတွေကိုသွားနေပညာရက်ဆိုလုံးဝမတင်ပေးဘူးတိုင်းနဲ့ပြည်နဲ့14ခုနဲ့ပတ်သက်တဲ့ပညာရက်တွေလုံးဝမတင်ပေးဘူးတင်ပေးလို့ရှိရင်တို့တွေဒီအားလုံးဒီပြည်သူလူထုနဲ့ပတ်သက်ပြီးရံဖြစ်စရာအကြောင်းတော့မရှိဘူးပြည်သူဂျာတွေမှာတိုက်ပွဲတော်ဖြစ်စရာအကြောင်းမရှိဘူးတို့အကြမ်းဖက်စစ်ကောင်စီအတိုင်းအဝိုင်းဘက်ကမတင်ပေးလို့တင်တော့တင်ပေးတယ်ဘာလဲဆိုရံတိုက်နေပြီပေါ့ကချင်ပြည်နယ်ကိုသွားစော်ကားရမယ်ကချင်ကယားပြည်နယ်ကချင်ကယားကင်ချင်ဗမာမွန်ရခိုင်ရှင်အဲ့အရာတွေအားလုံးကိုသွားစော်ကားရမယ်ဆိုတဲ့ပညာပဲတင်ပေးလို့သူတို့အောက်ကနေပြီးတော့မှဒီအပုပ်မိန်လေးနေမဲ့ပြောပြမယ်ဗျလုံးဝစဉ်းစားလို့မရတော့ဘဲနဲ့သူတို့တွေဒီအဲ့ဒါကိုသွားတာသွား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 နေတဲ့သူတို့တွေအသက်တရာမတည်တည်မဲ့နဲ့မကြဆုံးတည်မဲ့နဲ့သူတို့ကြဆုံးသွားတယ်နော်ဒါပေမဲ့ကချင်ကိုသွားဆော့စားသွားဆော့ကားလို့ရှိရင်ကချင်ကတော့လွတ်မှာပဲကရင်ကိုသွားဆော့ရင်တော့ကင်းရလည်းပြတ်ဆော့မှာဒါပုပ်မိန်လေးပြောပြလေပြားအောင်သွားဒုံးနဲ့ထိုးလို့ရှိရင်တော့အဲ့ဒီပြားနေအားလုံးကတော့ဝိုင်းတုံမှာပဲဒါရှင်းရှင်းပဲပြောပြလေပြားအောင်ကိုဒုံးနဲ့သွားထိုးရင်ဘာဖြစ်မလဲပြန်တုတ်ခံမှာပဲဟဲ့လားငဲပါပါမကြံအောင်ဒီပြားအုံနေရာဝိုက်တော့မှာဒါအရှင်းရှင်းပဲပြောပြအခုအကြမ်းဖက်စစ်ကောင်စီဒီပြားအုံသွားပြီးဒုံးနဲ့ထိုးတာလေအဲ့တော့အကုန်လုံးကဝိုင်းတုတ်တယ်အကုန်လုံးကဝိုင်းတုတ်တဲ့အခါကျတော့နောက်ဆုံးသူတို့တည်ရတယ်နောက်မြန်မာနိုင်ငံမှာ
လူတက်ချင်းကိုစတင်ခဲ့တာဒီအကြမ်းဖက်စစ်ကောင်စီပဲ။နေဦးတော်လိုင်းမှာလူတက်ချင်းကိုစတင်ခဲ့တာဒီအကြမ်းဖက်စစ်ကောင်စီအဖွဲ့စီပဲ။ဒီနေ့ဒီချိန်လေးပြောရမယ်ဆိုလို့ရှိရင်ပြည်သူလူထုသူဒီလူတက်ချင်းအပြစ်သူဒီစင်ခေါ်ခဲ့တဲ့ဟာတွေအများကြီးပဲ။မတ်တော်တခိုင်ကိုသူတို့ဘက်ကပဲစတက်ခဲ့တာ။ဘယ်သူတွေတက်လဲ။အကြမ်းဖက်စစ်ကောင်စီဒီအခုရဲပိုင်းဆိုင်ရာတွေရပဲစတက်တာလေ။နော်ရဲပိုင်းဆိုင်ရာတွေပါပဲစတက်တဲ့အခါကျတော့တောက်လျှောက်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 ဒါပုံမေလင်းလည်းမပြောမယ်ဆိုတောက်လျှောက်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 တို့တွေကစပြီးတော့မှတတ်တာဒါပုံမေလင်းလည်းမပြောပြတာအဲ့တတ်တဲ့အခါကျတော့မြန်မာနိုင်ငံမှာစပြီးတော့မှလူတတ်တဲ့တရခန်ဒီဘယ်သူလဲအကြမ်းမဆက်ကောင်စီပဲဖြစ်တယ်မြန်မာနိုင်ငံမှာလူစတတ်တယ်နောက်မြန်မာနိုင်ငံမှာလူစတတ်တဲ့အခါကျတော့အဲ့လိုမျိုးအဲ့တော့ကျွန်တော်ရဲ့ live ကိုကြည့်မယ်ဆိုလို့ရှင်တော့ကမ္ဘာအတွေးတွေလည်းပါလိမ့်မယ်မြန်မာနိုင်ငံအရေးလည်းပါလိမ့်မယ်နောက်ပြီးတော့မှတနိုင်ငံအရေးလည်းပါလိမ့်မယ်အာဆီယံဒေသလည်းပါလိမ့်မယ်နောက်ပြီးတော့မှခင်ဗျားတို့တနိုင်ငံလုံးမှရှိနေတဲ့အကြမ်းဖက်စစ်ကောင်စီတွားလို့မရတဲ့နေမြေတွေအစားအကုန်လုံးပါလိမ့်မယ်ဟုတ်ပြီလားဒါပဲရှင်းရှင်းပဲပြောတာခင်ဗျားတို့မြောက်ပြည်မြန်မာရုပ်မြင်သံကြားကျွန်တော်လောက်သတင်းမဆုတ်ဘူးရှင်းလားကျွန်တော်တခါလေးပြောလိုက်လို့ရှိရင်အနောက်ဥရောပနိုင်ငံပါတယ်အရှေ့အာဆီယံအခြေအနေတွေပါတယ်မြန်မာနိုင်ငံကချင်ကယားကင်ချင်ဗမာမုန်ခိုင်ချင်အကုန်ပါတယ်အဲ့ဒါတွေပါတဲ့အပြင်ကိုဒီနေ့ညနောက်ဆုံးရတဲ့သတင်းတွေဒီအစားကျွန်တော်တို့အကုန်လုံးအိတ်တုံဖောင်ဖောင်ပြောသွားတာခင်ဗျားတို့မြောက်ရီရုပ်မြင့်တာညာလူပေါင်းဝင်တန်းပေါင်းဘလောက်ထိခဏခင်ဗျားတို့ခွဲခန့်ထားလဲလူပေါင်းခင်ဗျားတို့ထောင်ချီရှိတယ်တောင်းချီရှိတယ်ဝင်တန်းနေဘာအလုံးမှမလုပ်ဘူးအချိန်တန်လို့ရှိရင်ခင်ဗျားတို့လာတာမျှော်ကိုပြီးခင်ဗျားတို့စားတယ်ကျွန်တော်တို့လို့ခင်ဗျားတို့သတင်းမပြောတတ်ဘူးကျွန်တော်တို့လို့စပီးအောင်မလုပ်တတ်ဘူးကျွန်တော်တို့လို့သတင်းအစစ်မှန်တရားတွေကဲမြောက်ရီမှာအခုညာချင်းချင်းပဲပြောပြမယ်သတင်းကြေညာတဲ့ကောင်တွေအားလုံးအာဆီယံသတင်းအခြေအနေတွေအားလုံးကိုသူတို့ကိုယ်တိုင်သိတယ်လားတတို့ကိုယ်တိုင်တည်တလားတတို့ကိုယ်တိုင်တည်တလားအဲ့တော့ခင်ဗျားတို့ညောင်ရီရုံမြေတန်ကြားပုံကိုယ်တွေတည်တတို့ကိုယ်တိုင်သတင်းတည်တလားအာဆီယံသတင်းအခြေအနေတွေအားလုံးကိုတတို့ကိုယ်တိုင်တကယ်တည်တလားတတို့ကိုယ်တိုင်တည်တလားတတို့မတည်ဘူးဒါပြောဆိုဒါပြောရတာဒါလို့ဆိုဒါလို့တော့နော်သတင်းတစ်ခုပြောမယ်ဆိုလို့ရှင်ကိုယ်တိုင်လေးလားအာဆီယံအခြေအနေကပါလဲဘလို့အခြေအနေကပါလဲအခုခင်ဗျားတို့ညောင်ရီဆိုတာသတင်းအပမောင်တွေကိုဖုံးလွှမ်းမှုအတွက်အကြမ်းဖက်စစ်ကောင်စီကဖွဲ့စည်းထားတဲ့သတင်းတစ်ခုဖြစ်တယ်ရှင်းရှင်းပဲပြောပြတယ်ရှင်းရှင်းပဲပြောပြအဲ့တော့ခင်ဗျားတို့တွေဒီဒါပုံမှန်ပဲပြောပြအောင်နော်ဒါပဲဟုတ်ပြီလားနော်အဲ့တော့သူတို့ဘာမှမသိဘူးအဲ့တော့မြောက်ရုံမြင့်တန်ကြားအဖွဲ့တွေကောနော်နောက်ပြမဒီအဖွဲ့တွေအားလုံးကောဟုတ်ပါတယ်ကျွန်တော်စာတင်ပေးနေတာပါခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့အားကောင်းနေနယ်လက်ဘိန်းတုံးတွေကြက်မပြေးတဲ့အဖွဲ့တွေခင်ဗျားတို့စစ်တပ်ထဲကမတင်ပေးတဲ့ပညာတွေအားလုံးကိုနေတည်မြမာမှာခင်ဗျားတို့လာတင်လို့ရပါတယ်ခင်ဗျားတို့ကိုတင်ပေးနေတာပါခင်ဗျားတို့ကိုတင်ပေးလို့ခင်ဗျားတို့မန်းနေတဲ့ comment တွေအားလုံးကိုကျွန်တော်တို့ကမဘန်းတာပါခင်ဗျားတို့ကိုမဘန်းတာပါခင်ဗျားတို့ကို online မှာအကြမ်းဖက်လို့ရတယ်အကြမ်းဖက်လက်လို့ရတယ်ဘတ်ဆိုရမှာခင်ဗျားတို့ရဲ့ comment တွေအားလုံးကျွန်တော်တို့ကဘန်းလို့ရတယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီဘောမအတိုင်းဝိုင်းနေရလို့ကျွန်တော်တို့ဒီအားလုံးကဘာလုပ်သွားမလဲမဘန်းဘူးမဘန်းဘူးရှင်းလားမဘန်းဘူးเนาะမဘန်းဘူးအဲ့တော့ကျွန်တော်တို့ရအောင်တော့ဖွင့်ပေးထားတယ်ခင်ဗျားတို့ဝင်လာအောင်လို့တမင်တက်တက်ကျွန်တော်တို့ကဖွင့်ပေးထားတာဝင်လာအောင်လို့လည်းကျွန်တော်တို့ကအားလုံးပြောတာဟုတ်ပြီလားအဲ့ဒါမျိုးအဲ့တော့ခင်ဗျားတို့တွေဒီကြိုက်တော့ကျွန်တော်တို့တွေမှာလာပြီးမှကျွန်တော်တို့ကိုစိတ်ဝင်စားလို့ခင်ဗျားတို့မြောက်ပြည်ရုံမြင့်တန်ကြားတက်ကိုခင်ဗျားတို့စိတ်ဝင်စားလို့ခင်ဗျားတို့အောက်မှာကြက်ပြက်ကြော်လုပ်ပြီး comment တွေလာမှန်နေကြတာခင်ဗျားတို့မြောက်ပြည်ရုံမြင့်တန်ကြားတက်ကြည်ကောင်းလို့ခင်ဗျားတို့မြောက်ပြည်ရုံမြင့်တန်ကြားတက်တည်င်းအမှန်တရားတွေကိုကျွန်တော်တို့ခင်ဗျားတို့သိလို့ဒီထဲမှာခင်ဗျားတို့လာပြီး comment မှာရှင်းလားကျွန်တော်တို့ကလည်းခင်ဗျားတို့ဝင်လာပြီဆိုလို့ရှင်ခင်ဗျားတို့ကိုညောင်ရီရုံမြင့်တန်ကြားခင်ဗျားတို့အကြမ်းမစစ်ကောင်စီဘက်ကနေမတင်ပြီးတဲ့ဟာတွေအားလုံးကျွန်တော်တို့ကလည်းပြန်ထည့်ပေးလိုက်ရှင်းလားအဲ့ဒါမျိုးအဲ့ဒါဆိုလို့ရှင်ဒါကျွန်တော်တို့တာဝန်ပြီးပြီအဲ့တော့လိုင်းနာတာမလိုင်းနာတာခင်ဗျားတို့အပိုင်းနော်ခင်ဗျားတို့ဘက်ကနေပြီးတော့မှနိုင်ငံတော်တာဝန်မထားဘူးခင်ဗျားတို့ဆက်ပြီးမယူရဲဆန်နေမှာဆိုလို့ရှင်ခင်ဗျားတို့ကိုအသက်ပါနှုတ်ပေးမယ် PDF တွေရရှိပြီဒါဒါရှင်းရှင်းလေးလေးမယ်ကျွန်တော်တို့ကတော်ပြီးတော့မှခင်ဗျားတို့နောက်ွယ်မှာလိုက်လာပါတို့မလိုက်လာတို့အဲ့ဒါတွေအားလုံးကျွန်တော်တို့တွေအားလုံးကစိတ်ဝင်စားဘူးဟုတ်ပြီလားဒါပါပဲရှင်းရှင်းလင်းလင်းပဲပြောပြမယ်အဲ့တော့ကျွန်တော်တို့သွားမဲ့လမ်းကြောင်းကျွန်တော်တို့သိတယ်ကျွန်တော်တို့ဘယ်အဆင့်ရောက်နေပြီလဲဆိုတာလည်းကျွန်တော်တို့သိတယ်ဟုတ်ပြီလားအဲ့တော့ကျွန်တော်တို့ကမနဲ့အဲ့ရနိုးထပြီဆိုတာနဲ့ဘယ်အခြေအနေတွေကိုသွားမယ်ဘယ်လမ်းစဉ်တွေကိုရောက်နေတယ်ဘာတွေဆက်လုပ်နေတယ်လဲဆိုတာကျွန်တော်တို့သိတယ်အဲ့တော့ဒီနေ့ဆိုလို့ရှိရင်လည်းခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတီအနာဂတ်ပျောက်တယ်ဆိုတာကိုကျွန်တော်တို့တခါလေးပြောထားပြီးသားမင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်အနာဂတ်ပျောက်တယ်မင်းတို့ကိုအုပ်ချုပ်နေတဲ့ပုဂ္ဂိုလ်အနာဂတ်ပျောက်တယ်မင်းတို့အကြမ်းမဲ့စစ်ကောင်စီဒီအနာဂတ်ပျောက်တယ်ရှင်းရှင်းပဲပြောပြမယ်အဲ့တော့မင်းတို့အကြမ်းမဲ့စစ်ကောင်စီကဘယ်လောက်ထိအနာဂတ်ပျောက်လဲဆိုတဲ့အရာလေးကိုငါတို့အကြမ်းမဲ့စစ်ကောင်စီကိုပုံနဲ့တကွငါတို့ရှင်းပြပေးရပါကွာဟုတ်ပြီလားမင်းအောင်လှိုင်ရဲ့သားသမီးတွေကို
没有来也打的米流，没有来蹦别个嘛，我说先别别了不，喏。哎喽，阿爸也打的米流嘞，咱那路也来不得嘛，那比较嘛，哦，啥暑假嘞不喏，阿爸路阿爸路时间呢，没等米来的半年哩，阿爸路时间呢，比较嘛，阿爸没有来路，没等米来的一年哩不，呀，那个我单木他的谁家的，那个我继续我们谁家的，阿爸路。ดีไม่เอาไรขมยารู้เยอะดีสักกะสักอภัยเสียนี่ประมาณมาเต็มปีไรเดียวเป็นยังไงอารมณ์ฉันรู้ว่าเป็นเต็มปีแล้วเปล่าอะไรมิวไอ้เราขมยารู้สุดท้ายมาสโลชินเยาว์เยาว์ไปดีอารมณ์เต็มปีไรดาบาลีเช่นใจมาเรียนเช่นเช่นใจมาเรียนเช่นเช่นใจตุ้มตาตุ้มยาตุ้มยาไม่ยากุสโอกาไอ้ที่เป็นยังไงรีบเต็มปีไรเดี๋ยวไอ้เราฉันรู้ว่าเรานิดเดียวมาตามวัยเรายามาบีกูตามบูทาบูเจ้าบีดูบีได้อารมณ์กูตามบูทาบูเจ้าฉันรู้ว่าเต็มปีเลยไอ้รู้ไม่เอาเลยขมยาขมยาตาตุ้มีดิขมยาไม่เต็มไปอยู่ละขมยาตาตุ้มีดิขมยาไม่เต็มไปอยู่ละไอ้รู้ขมยาตาตุ้มีดิขมยาไม่เต็มไปอยู่ละอืมขมยาตาตุ้มีดิไม่เต็มไปอยู่ละขมยาตาตุ้มีดิจันโอ้ยทีเดียวมาลาบีรอคู่จังคู่วันเนี่ยขมยาเหมียวรีอยู่เรามาเสมือนสาวเปล่าขมยารู้จำไม่สิ่งเก่าสิไม่เอาเลยเมนูเย่เหมียวรีอยู่เรามาเสมือนสาวเมนูเย่เนี่ยมายมีแต่เหมียวเรามาเสมือนสาวเป็นไงไงเย่ตีไลฟ์กูตีกาวนี่ตีเสมือนสาวละไอ้เราเมนูรูดีเมนูเสมือนซาร์เราสวยอ่ะตีได้ยี่จันโอ้ยไลฟ์กูเว้ยตัวเสมือนซาร์เราเลยไม่เอาเลยเปล่าล้มเลยเมนูดีง่าวเว้ยเช่นนี้จ้าละเนาะเมนูดีง่าวกูเว้ยเสมือนซาร์นี่ละเนาะเมนูดีง่าวกูเว้ยเสมือนซาร์ละเนาะเหนียวรียมีแต่ยามจีเช่นเราบูเร่เปล่าล้มเลยนี่ตีมีมาไลฟ์ล้มมีสูรลาจีละลาบีรอจีกูมีนี่ตีมีมาไลฟ์ล้มมีสูรเช่นยามาตามจีรอนี่ตีมีมาไลฟ์ล้มมีสูรเช่นเหนียวรีมีจีรอนี่ตีมีมาเว้ยลาจีเชวีเมนูเหนียวรีกว่ามีโน่ลู่เช่นนี้นะมาเมนูลู่เช่นนี้นะมาเมนูมีอะไรยมีแต่จารีกูเล่าว่าเสมือนซาร์เราเมนูยามายมีแต่จารีกูเล่าว่าเสมือนซาร์เราเนาะอะไรจังจันโอ้เปล่าพ่ออะไรขมยาลู่ขมยาลู่อภัยดิอาลงเข้าใจเนาะมีอะไรยมีแต่จารีกูเสมือนซาร์เอ๊ะก็ไม่เอาไรมีตาที่มีดีเมนูเล่าว่าเสมือนซาร์กูเมนูคือเมนูเช่นนี้ได้ดูดิอาลงอะไรอภัยยันเอี้ยบแต่แกเมนูเช็ดได้โซลูชันเมนูมีอะไรเสมือนซาร์มาพ่อเมนูยามายมีแต่เจ้าเสมือนเจ้ามาบ่อะกูมีอะไรเลยเสมือนเจ้ายามายมีแต่เจ้าเลยเสมือนเจ้าเนี่ยที่มีมาเว้ยเสมือนเจ้าเลยกว่าเนี่ยที่มีมาเลยเสมือนเจ้าเลยกว่าหืมปลุกล้มเลยเนี่ยที่มีมาเว้ยเสมือนเจ้าเลยกว่าเนี่ยที่มีมาเว้ยเสมือนเจ้าเลยแต่เนี่ยเราไม่เอาอะไรดีนักเก็บเจ้าเดี๋ยวสุดแต่เนี่ยไม่เมนูไอ้ยันจ้าเจนี่เดี๋ยวแต่เนี่ยเราไปเลยทีนี้เมนูไอ้จำมาสิ่งก่อนสิพยายามก่อนนี่แต่เนี่ยไอ้ยันน่ารู้จริงไหมเมนูกูเกินนี่เดี๋ยไม่เอาไรดีนักเก็บเจ้าเดือดสุดเลยที่แม่งรูปย่อมาไม่เอาไรดีลงว่าต้องสามยาวสุดเลยที่แม่งรูปย่อมาไม่เอาไรกูอาเซียนนี่ประมาณเลยลงว่าลุยามาตัวมุสุดเลยที่แม่งรูปย่อมาเช่นละสิงคโปร์วิ่งเจ้าสุดเลยไม่เอาไรกูเฮ้ก้าไม่มาบ้ายี่ชิมามิชิบูตอนสั้นสุดจีกูเปลี่ยนลบไปไหนกันเราตำราอุ้มยันเราเปลี่ยนลบไล่ดอเนาะไม่เช่นกูขามีพันสีทานเลยลุยอารมณ์กูเปลี่ยนลบไล่ดอไม่เล่นไหนกันอยู่โอชุดแต่ยี่เช่นจะสามมิชิบูไอ้ละสิงคโปร์นั่งงานรวมอยู่กูโอ้ชอบนี่เด้วันนี้เดียวอย่าพิจารณาไอ้ละที่นี่พิจารณาอะไรเมนูอาจารย์แม่สิ่งก่อนสิเอาไปเรียนที่นั่นเราจะเนี่ยมาละไม่เอาอะไรสาวโตมันจะอะไรที่นี่ของเราเปล่ามาไม่เอาอะไรเย่เช่นมีชีวิตสุดเลยที่นี่ของเปล่ามาไม่เอาอะไรมาพะโอ้ชอบนั่งสมาธิชีวิตสุดเลยเย่ที่นี่ของเราเปล่ามาจ้าวีละไม่เอาอะไรที่จัดตีมีเราไม่ชีวิตสุดเลยที่นี่ของเปล่ามาไม่เอาอะไรที่ยามานั่งมาโตสามียาวสุดเลยที่นี่ของเปล่ามาไม่เอาอะไรมาบ้าเย่ชิมามิชิวสุดเลยแต่เรื่องเปล่ามาเข้าไปละอะไรจะเปล่าหรือเปล่าที่อาจารย์แม่สิ่งก่อนสิบกันอะไรมีหัวกลีกชีก่อนเนี่ยวันละวิสุลุชินขมยาบ้ามาตัวเปล่ามีเนี่ยเนาะไม่เอาอะไรเนี่ยต้องสามยานเนี่ยยกตาเปล่าเลยอะไรต้องสามยานเนี่ยไม่เอาอะไรยกส่วนไอ้กองนี่ไอ้ตีจับปีวีไอ้กองลงทับปีวีไม่เอาอะไรที่ลงว่าต้องสามยานไม่เอาอะไรยกตาเปล่าไปเลยฉะนั้นอะไรเว้ยที่อาจารย์แม่สิ่งก่อนสิบกันก่อนเนี่ยวันละวิเนาะเช้าละวิสุลุชินบางมันเราไม่เนี่ยไม่เอาอะไรปงตาพยาบีเลยไม่เอาอะไรปงสูตรที่เขาเนี่ยคุยมีกูว่าละไอ้ยันเจ้าไอ้ยันละไอ้ยันละบาบีรู้เลยแต่ละไม่เอาอะไรนู่นอัตายว่าอย่างที่เขาเนี่ยป้ายใหญ่ด่าลีนายใหญ่ด่าลีสาวกันน่าลีติละสาวกันน่ะเสด็จได้ส่วนสาวกันน่ะป้ายใหญ่นายใหญ่พี่ลูกเชียงปีกันใครสามยังปีกันน่ะตัวตัดเทียกเขาเนี่ยเอาเชียร์เสด็จได้ดิใครสามยังมึงละปีกันน่ะเปลี่ยวมีอะไรมาปารีนี่นี่ไปสวยใหญ่ด่าตัวอะไรจะไม่สิ่งสิ่งเพื่ออารมณ์อยู่อเซนอันนั้นมาที่เกาหลีอ่ะแต่นะ
ပြည်သူလူထုကလူစကားပြောရင်နားမလည်ဘူးပြည်သူလူထုကလူစကားသိမ့်ပြီးနားမလည်ဘူးပြည်သူလူထုကလူစကားသိမ့်ပြီးနားမလည်ဘူးအကြမ်းမစစ်ကောင်စီအဖွဲ့ဝင်တွေကသူတို့ကိုပါးတွေရိုက်နားတွေရိုက်စောက်ခွက်တွေကိုဟိုဘက်ဒီဘက်ပြင်းကြိတ်ထိုးအဲ့ဒါမှသူတို့ကအဘဆိုပြီးအသေးချစ်တာအဲ့လိုမျိုးစောက်ခွက်တွေပိတ်ထိုးပါးတွေရိုက်နားတွေရိုက်စောင့်ကန်အဲ့လိုမျိုးအတိုင်းဝိုင်းအောင်မှဒီကောင်တွေအကြမ်းမစစ်ကောင်စီအတိုင်းဝိုင်းလူကဟိုဘယ်လိုပြောမလဲလူရဲ့နည်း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 စကားတတ်တာပြည်သူလူထုကဘာမှမပါဘူးစကလုံးလေးတွေပြောပြီးဆိုလို့ရှိရင်ပြည်သူလူထုကိုသိလားမထီလေးစားလာလို့တယ်ပြည်သူလူထုကိုဖဲ့တယ်ပြည်သူလူထုကိုအနိုင်ကျင့်တယ်အေးအကြမ်းမစစ်ကောင်စီပုံပြလိုက်ပြီးဆိုလို့ရှိရင်အဲ့ဒီကောင်တွေအားလုံးခွေးပြေးဝက်ပြေးအကုန်ပြေးနော်ခွေးပြေးဝက်ပြေးအကုန်ပြေးအဲ့ဒါမျိုးတွေကြက်မပြေးတဲ့အတိုင်းဝိုင်းနေဆိုတာအဲ့ဒါပဲသူတို့ကလူအဆင့်တန်းနဲ့လည်းမမီဘူးလူအရေးချင်းနဲ့လည်းမမီဘူးအားမျိုးအဲ့တော့အပွင့်လဲဆုံးပြောရမယ်ဆိုလို့ချင်းဒီကောင်နေမြောက်ရီရုံမြင့်တန်းချောင်းကိုလည်းစိတ်ဝင်စားအောင်မြမအတောင်ကိုလည်းစိတ်ဝင်စားတဲ့အဖွဲတွေအဲ့ဒါတွေကကျွန်တော်တို့ကျွန်တော်တို့ဒီထဲမှာရောက်နေကြတာပေါ့သိရမလားလူစကားပြောတဲ့အတောင်ဝိုင်းထဲမှာတို့တွေကရောက်နေကြတာလူစကားပြောရင်နားမလဲအဲ့လိုမျိုးအဖွဲတွေအဲ့ဒါမျိုးတွေအဲ့တော့တို့တက်လာတယ်တက်လာတဲ့အဖွဲတွေပေါ့အဲ့တော့ကျွန်တော်တို့ကလည်း comment ကိုဖွင့်ပေးထားပါတယ်လုံးဝမယုံပါဘူးဒီတိုင်းမှာဖွင့်ပေးထားတယ်ရှင်းရှင်းပဲပြောပြဖွင့်ပြထားတယ် no လုံးဝဖွင့်ပြထားပြီးသားဒီအချက်မစစ်ကောင်စီပုံပြတယ်ဆိုတာကလည်းအတိမတ်ပြုပြနေအောင်တော့မဟုတ်လေသူတို့ဘက်ကမိမဆုံးမဖမဆုံးမတွေကိုဒီအချက်မစစ်ကောင်စီမင်းအောင်လာရပဲမွေးထုတ်လာတာပဲသူတို့ဘက်ကဘာမှတမှုစားမရတဲ့အဖွဲ့တွေအားလုံးကိုဒီအချက်မစစ်ကောင်စီကပဲမြှောက်ပင့်ပေးပြီးတော့မှထိုးပေးထားတာပဲဒါရှင်းရှင်းလင်းလင်းပဲပြောပြရလေဒါအပွင့်လေးဆုံးပဲပြောပြရလေနောက်ကျွန်တော်သတင်းတွေလာနောက်ထောက်နေဆိုတာကသူတို့မြားရီသတင်းကိုစိတ်ဝင်စားလို့ကျွန်တော်သတင်းကိုလာကြည့်တာသူတို့မြမသတင်းတွေကိုစိတ်ဝင်စားလို့ကျွန်တော်သတင်းကိုသူတို့လာကြည့်တာလာပြီးတော့မှသူတို့ခိုးနှားထောင်လာရှင်းရှင်းပဲပြောပြမယ်ဒီကောင်တွေကတခိုးချပိုးအလို့ online မှာလည်းလုပ်တယ်ဒါအပွင့်လည်းဆုံးပဲပြောပြတာတဲ့လားတခိုးချပိုးအလို့အခုဒါကျွန်တော်လာဟောင်းနေတဲ့ကောင်တွေအကောင့်အစ်တယောက်မှမရှိဘူးအကောင့်အစ်မဟုတ်ဘူးဂျင်းအကောင့်နေနဲ့ကျွန်တော်ရှိဦးလာပြီးသူတို့ comment တွေမေးတယ်သူတို့နာမည်တော်မှဗျာသူတို့နာမည်တော်မှအရင်သူတို့မမဲ့တာဟုတ်အဲ့လိုအကောင့်အတူလေးတွေနဲ့သူတို့လာပြီးမှန်းတာဘုံမအတိုင်းဝိုင်းကျွန်တော်တို့ check ကလိုက်ကြည့်လိုက်အကောင့်လုံးအကောင့်အတူလေးပဲနော်သူတို့အကောင့်အတူတွေသူတို့ Facebook အကောင့်နေတည်လဲအကောင့်အတူဖြစ်တယ်လို့သူတို့ဘဝနေရာလဲအစစ်မဟုတ်ဘူးအတူတွေသူတို့ရဲ့ဘဝအစစ်ကိုမင်းကျွန်တော်ပြောပြမယ်လူဖြစ်ပြီးတော့မှလူဘဝအစစ်ကိုမရတဲ့အတိုင်းဝိုင်းကသူတို့အကြမ်းစစ်ကောင်စီအတိုင်းဝိုင်းပဲလူဖြစ်ပြီးတော့မှလူဘဝအစစ်ကိုမရတဲ့အတိုင်းဝိုင်းကသူတို့အတိုင်းဝိုင်းပဲနော်အဲ့ဒါမျိုးရှင်းရှင်းပဲပြောပြမယ်အေးငါတည်င်းလဲပြောတယ်အတင်းလဲပြောတယ်အဲ့ဒီအတင်းကလည်းမင်းတို့အကြမ်းစစ်ကောင်စီတိလုံးဝစောက်တုံးမကြဘူးတစ်စက်မှသုံးစားမရဘူးဆိုတဲ့အတင်းကိုပြောတယ်ရှင်းလားတည်င်းလဲပြောတယ်အတင်းလဲပြောတယ်လော်ဘီလဲပြောတယ်အကုံပြောတယ်မင်းတို့အကြမ်းစစ်ကောင်စီတိလုံးဝသုံးစားမရဘူးဆိုတဲ့အကြောင်းကိုလည်းမင်းတို့စစ်တက်လုံးတိအောင်ကိုငါပြောတယ်ကွာရှင်းလားစကားအကုံပဲတည်င်းလဲပြောတယ်အတင်းလဲပြောတယ်ရှင်းလားမင်းတို့အကြမ်းမစစ်ကောင်စီမင်းအွန်လိုင်းဒီဘာမှတုံးစားမရဘူးဘာအရေးချင်းမှမရှိဘူးမင်းတို့တွေဒီလဲတုံးစားမရဘူးဆိုတဲ့အကြောင်းငါတို့ပြောတယ်ရှင်းလားနော်မင်းတို့မဖတ်တတ်ဘူးလားနေတဲ့မြန်မာမီဒီယာဆိုတာထည့်မထားဘူးရှင်းလားနေတဲ့မြန်မာ political မင်းတို့စာလဲမဖတ်တတ်ပဲနဲ့မင်းတို့သူများရဲ့ live အောက်မှာလာ comment မှန်နေရကောင်းနေငါဒီမီဒီယာအကြောင်းနဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်ငါဒီ page မှာမီဒီယာရွေးမှာပေါ့ငါဒီဒီလိုမျိုးစကားပြောမှဖြစ်တော့ကြောင်းငါ political ရွေးထားတာလေမင်းတို့စာမဖတ်တော့လားမင်းတို့အကြမ်းစစ်ကောင်စီဘက်ကကောင်းနေအားလုံးစာမဖတ်တော့ဘူးလားရှင်းလားမီဒီယာဆိုလို့ရှိရင်ငါမီဒီယာရေးမှာပေါ့ငါမီဒီယာရေးထားတာစကလုံးတစ်လုံးမှမရှိဘူးငါ political ရေးထားတာ political organization political party လုပ်ထားတာရှင်းရှင်းပဲအဲ့တော့မင်းတို့အကြမ်းစစ်ကောင်စီဘက်ကကောင်းနေအားလုံးဟောက်မယ်ဆိုလို့ရှိရင်လည်းစာလေးဗာလေးကိုနည်းနည်းဖတ်တတ်အောင်လေ့လာတာစာလေးဗာလေးနည်းနည်းအင်္ဂလိပ်စာလေးဗာလေးနည်းနည်းဖတ်တတ်အောင်လုပ်တာကြားလားအဲ့မင်းတို့အကြမ်းစစ်ကောင်စီတဲကကျွေးနေတဲ့အယိုးတွေကြိုက်ပြီးတော့မှစာတော်မဖတ်တတ်တဲ့ကောင်တွေအရေးချင်းလည်းဘာမှလည်းရှိတာလည်းမဟုတ်ရှင်းလားကြည့် Facebook တောင်သုံးနေတယ် Facebook နဲ့ပတ်သက်တဲ့လူစင်မြင်စီကတော့မင်းတို့နားမလဲဘူးအော် तू ကဘာ
ဘာရွေးချယ်တာလဲဒီ base အမျိုးသားဘာအမျိုးသားလဲမင်းတို့အဲ့ဒါတော့မခွဲခြားတတ်ဘူးလားဘယ်ခွဲခြားတတ်မလဲမင်းတို့မှာလူလားခွေးလားတော့မှမခွဲခြားတတ်တဲ့ပညာမင်းတို့အကြမ်းမဲ့စစ်ကောင်စီကတင်ပြီးထားတာအဲ့ဒါကြောင့်မင်းတို့မှာစာလည်းမင်းတို့မဖတ်တတ်ဘူးရှင်းလားအဲ့ဒါပဲဟုတ်ပြီလားโอเคဒါတော့အပွင့်လေဆုံးပြောရမယ်ဆိုလို့ရှင်တော့ဒီကောင်တွေကလာပြီးကလိတာပေါ့လာပြီးကလိတဲ့ကောင်တွေအားလုံးကတော့အဲ့နှစ်ကောင်လုံးကတော့ကျွန်တော်မှတ်ချက်အနေနဲ့ကျွန်တော်ဘန်ထားပေးလိုက်ဒါအပွင့်လေဆုံးပဲဘာပြောလို့လဲဆိုတော့ဒီကောင်တွေကလုံးဝကိုတင်ပေးလို့များတဲ့ကောင်တွေအပွင့်လေဆုံးပြောရမယ်ဆိုလို့ရှင်တော့ဒီကောင်တွေအားလုံးကိုသူတို့ရဲ့လမ်းကြောင်းနဲ့သူတို့ရဲ့ဆုံးဖြတ်ချက်နဲ့သူတို့ရဲ့ကြာဆုံးမှုကိုသူတို့တွားမှာဘာမှတွားပြီးတော့တင်ပေးလို့စရာလည်းမလိုတော့အရှင်းဆုံးပြောပြရလိမ့်လက်တော်ချောင်းတော့ဒါပဲရှင်းရှင်းလင်းလင်းပဲလာပြီးနှောက်ချက်စရာလည်းမလိုတော့ဒီကောင်နေဘာလို့လူစကားတင်လို့မရလူစကားတင်ပေးလို့မရတဲ့အဖွဲတွေနော်လူစကားတင်လို့မရတဲ့အဖွဲတွေကိုလူစကားတင်လို့မရတဲ့အတိုင်းဝိုင်းထဲမှာပဲသူတို့တက်လုံးကြုံခံလူစကားနဲ့စုံမလို့မရတဲ့အတိုင်းဝိုင်းထဲမှာတက်လုံးကြုံခံဒါပဲဒါအမှန်တရားပဲလေလစ်သွားပြီလှုပ်ပေးထားလိုက်တာအဲ့ဒါပဲပြီးပြီအေးစစ်စစ်ပဲဟုတ်ပြီလားအရန်ပိန်လို့ဘလို့မှတင်ပေးလို့မရတဲ့အဖွဲတွေဖြစ်နေတဲ့အတွက်ကြောင့်ဘုံမချင်းအတူတူတော်မှာတချို့ဘုံမတွေကနည်းနည်းလေးအတိတရားရှိတယ်ဒီကောင်တွေကဘလို့မှအုံနောက်တဲမှာအတိတရားမရှိတဲ့ကောင်တွေအတိတရားမရှိဘူးဆိုမှတော့သွားပြီလေစာတော်မှာဖတ်တတ်ဘူးနောက်အကြီးထားတဲ့ပေးစီရဲ့အမျိုးသားတော်မှာမခွဲခြားတတ်ဘူးဆိုကြတော့စဉ်းစားလိုက်တော့အဲ့တော့အချမ်းမစစ်ကောင်စီအဖွဲ့တွေစစ်ရှုံးတာလည်းမပြောတော့နဲ့ကဲကျွန်တော်တို့ဆက်ပြီးသွားမယ်ကျွန်တော်တို့ဒီနေ့ဘီလင်းနဲ့ပတ်သက်ပြီးတော့မှသိရတဲ့အခြေအနေကဘီလင်းရွှေပြောင်းရွှေရောင်ပြရွာအနီးမှာတိုက်ပွဲမဖြစ်ပါဘူးတချို့ကတော့ live sound နဲ့ကလေးဟာဒီတရင်ကိုသူတို့သိချင်နေကြတယ်comment မှာသူတို့လာပြီးတော့ပြောကြတယ်เนาะဘီလင်းအကြောင်းပြောပါဘီလင်းအကြောင်းလေးနည်းနည်းသိကျင်တယ်လို့ပြောတယ်ဟုတ်တယ်เนาะအဲ့တော့ဘီလင်းရွှေအောင်ပြရွာအနီးမှာတိုက်ပွဲမဖြစ်ပါဘူးတိုက်ပွဲမဖြစ်ဘဲနဲ့အကြမ်းမဲ့စစ်ကောင်စီစစ်တပ်ကစစ်ကားပေါ်ကနေစက်တနက်ပြေကလင်းငယ်နှစ်ဦးကိုပြစ်တက်ပြီးတော့မှအရသားလေးကိုပါစိတ်ကြိုက်ပြစ်တက်နေတဲ့ဗီဒီယိုမြင်မြင်ထွက်လာပါတယ်ပြီးတော့မြင်မြင်တည်းပြစ်တက်ပြီးတော့မှရွာကိုလည်းမိရှုတဲ့အတွက်ကြောင့်နောက်ပြီးတော့ပါစစ်သားတွေကကြွေးကြော်ပါတယ်တဲ့အဲ့ဒီမှာကျွန်တော်တို့ဝမ်းနဲ့ပွေရကောင်းတဲ့တရင်တပုတ်တက်တက်လာတယ်။မွန်ပြည်နယ်တထုံနဲ့ဘီလင်းအကြာရွှေရောင်ပြကျွရအနီးမှာဒါယမန်နေ့မတ်လ29ရက်နေ့တုန်းကမွန်နယ်တနအီအချိန်လောက်မှာတိုက်ပွဲတွေဖြစ်ပွားသလိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကစစ်ကားတွေနဲ့ခြေတက်တဲ့အတွက်ကြောင့်လမ်းတစ်လျှောက်အရတားများကားတွေစစ်ကားပေါ်ကနေပြီးတော့မှဆက်တနက်တွေနဲ့ပြစ်ခတ်တဲ့အတွက်ကြောင့်ကလင်းငယ်နဲ့ဦးတည်ဆုံးပြီးတော့မှအရတားတချို့ဒဏ်ရာရရှိသွားတယ်လို့ဒါကျွန်တော်တို့သိရပါတယ်။အဲ့တော့ယခုဒီလူမှုကွန်ရက်ပေါ်မှာတက်လာတဲ့ဗီဒီယိုဖိုင်တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီအရာတွေအားလုံးကအကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြီးတော့မှဒါလှုပ်ကြံပြီးတော့မှစစ်ပွဲပြုတ်လောက်တာဖြစ်ပါတယ်။အဲ့မှာတေဆုံးသွားတဲ့ကလေးနှစ်ယောက်ကအသက်10နှစ်တောင်မှပြည့်သေးတဲ့ကလေးတွေဖြစ်ပါတယ်။နောက်တစ်ခုကအကြမ်းဖက်စစ်ကောင်စီတွေဘက်ကကျွန်တော်တို့တောက်လျှောက်ကြည့်တာပေါ့နော်။လူဒီຫນွေဦးတော်လိုင်းကြီးတောက်လျှောက်ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာအကြမ်းဖက်စစ်ကောင်စီတွေဘက်ကကလေးသူငယ်တွေကိုတောက်လျှောက်တတ်တာတွေတွေ့ရတယ်။ကလေးသူငယ်တွေကလေးသူငယ်တွေကလေးသူငယ်တွေအဲ့တော့အချမ်းမစစ်ကောင်စီဒီကလေးသူငယ်တွေကိုတိုင်းနယ်ပြည်နယ်14ခုမှာတတ်နေတာရေရာများချင်နေသလားပေါ့နော်အဲ့တော့မင်းဖြစ်မဲ့ကလေးတွေအားလုံးကိုခင်ဗျားတို့အချမ်းမစစ်ကောင်စီတွေကလိုက်တတ်နေတယ်ဆိုကြကခင်ဗျားတို့အချမ်းမစစ်ကောင်စီတွေမြန်မာနိုင်ငံမှာခြေချဖို့တော့မစင်စားပါနဲ့မကြခင်မုတ်ချပြတ်သုံးပါလိမ့်မယ်ဘာကြောင့်လဲဆိုတော့ကလေးသူငယ်ရဲ့တယောက်ရဲ့အနာဂတ်ကနောက်အချိန်မှာဘာဖြစ်လာမယ်လဲဆိုတာကျွန်တော်တို့ပြောလို့မရအဲ့လိုပြောလို့မရတဲ့ကလေးသူငယ်တွေရဲ့အသက်တွေကိုခင်ဗျားတို့အကြမ်းစစ်ကောင်စီတွေဘက်ကနေပြီးမှလူမျိုးသုံးတက်ဖြတ်မှုတွေတောက်လျှောက်ဆိုသလိုကျူးလွန်နေတာကိုတွေ့ရပါတယ်။နော်အဲ့တော့မကြခင်မှာလဲခင်ဗျားတို့အကြမ်းစစ်ကောင်စီတွေကျူးလွန်တဲ့ပြစ်မှုပြစ်ဒဏ်တွေကိုခင်ဗျားတို့ကြီးကြီးမားမားခင်ဗျားတို့ပြန်ခံစားစေရပါမယ်။
แล้วตลอดเราขยันรู้ดีวันลงเขาเนี่ยมาขยันรู้ดีเนี่ยล่าตาเขาเนาะตาท้าบอกเปล่าท้าวิเม่เราไปมาขยันรู้จะมาสิ่งเดียวดีจีมาตัวเปลี่ยนทำมาจริงทางกูขยันรู้ดีเปลี่ยนขันซาวะเลยพี่จีดูกูมาเสียรู้กูรู้อุตส่าห์ไปเสียก่อนสิตอนนี้พี่จีดูกูยังต้องไปปีโลบาร์เลยขยันเราเรามาเมื่อวานมีอะไรมาจะมาเสียอะไรเช่นตอนนี้ตอนนี้ลูกกันเนี่ยตุลีกูรู้กูก็สนับยาวะเลย เช่นมาเป็นมาสูรุษเช่นเลยพัฒนาเสร็จแต่ตอนนี้ช่วยยืดไปเสียจากที่เดิมสนับยามุดไปเดียวเอาเงี้ยมาเลยมันเดี๋ยวตั้งแต่มาการตัวไปเสียจากเสียรอยกูรู้อุตส่าห์มีเรามาตอนนี้ยังต้องไปกูเช่นนี้ยังไปเช่นนี้ที่กูสลับไปปีโลไปแต่ทุกเนี่ยเป็นเนี่ยตัวชีดามาข้ามมาอย่างเลี้ยนเนี่ยจะเสร็จแต่ยังมุ่ยลุยงแต่ตาเอาไปสู้กี่อันยูจำหาเด็ดทันแล้วเนี่ยเลี้ยงเวลาปีโลจะโน้ตตีเอาเลยขึ้นนะเช่นมาเป็นมาพัฒนาเสร็จแต่ตอ
လာတယ်လို့ဒါကျွန်တော်တို့သိရပါတယ်အညာမကံမဲ့အတိတ်ကတိုက်ခိုင်းတဲ့သဘောလို့လဲဒါကျွန်တော်ပြောလို့ရပါတယ်အဲ့တော့အတိညာရှိတဲ့လူတွေကတော့ဒါပုံမြင်လည်းပဲပြောပါတိုက်ပွဲကိုဆက်သွားတော့မှာမဟုတ်တော့ဘူးလေဒါတစ်ခါတည်းပြေးလိုက်တော့မှရော့လမ်းနဲ့လည်းမင်းတို့ယူလိုက်တော့နော်အကြမ်းမဲ့စစ်ကောင်စီရဲ့မတော်မတရားခိုင်းစီမှုတွေနဲ့ပတ်သက်ပြီးတော့မှ no မလုပ်တော့ဘူးဒီလမ်းစစ်မှန်ယူတော့မှာလေနောက်တော့မှရဲနဲ့စစ်သားတွေတဲမှာလည်းအတိတရားညာရှိတဲ့လူတွေအားလုံးကရှင်းရှင်းပြောမယ်ဆိုလို့ရှိရင်တို့သားသမီးတွေတို့မိသားစုတို့အနာဂတ်တို့ကတို့ရွေးချယ်ပိုင်ခွင့်တို့မှရှိတယ်လေရှင်းရှင်းပြောရမယ်ဆိုလို့ရှိရင်အခုအကြမ်းမဲ့စစ်ကောင်စီကဝန်ထမ်းတွေအားလုံးကိုဒါဆိုဒါလုပ်ရမယ်ဒီကိစ္စကိုဒီလိုလုပ်ရမယ်ဝန်ထမ်းဖြစ်တဲ့အခါမှာအဲ့ဒီဝန်ထမ်းတယောက်ကိုရွေးချယ်ပိုင်ခွင့်မပေးထားဘူးအဲ့တော့တကယ်တော့ရွေးချယ်မှုလုပ်ရမယ်ရွေးချယ်မှုလုပ်ရမယ်ရွေးချယ်မှုပေးကိုပေးရမယ်ဒါအရှင်းလက်ဆုံးပြောပြတာနော်အခုဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီကဘာလို့လဲဆိုလို့ရှိရင်ရဲနဲ့စစ်သားတွေအညံ့ခံပြီးတော့မှစကံမစွန့်ခွာဖို့စစ်ကောင်စီညွှန်ကြားတယ်တဲ့အညံ့မခံဘဲနဲ့အသေးတိုက်ခိုင်းတဲ့သဘောလို့ဒါကျွန်တော်တို့ပြောလို့ရတယ်အဲ့တော့တရားမဝင်အကြမ်းမဲ့စစ်ကောင်စီအာဏာသိမ်းလက်အောက်ရဲစခန်းကျွန်တော်ကဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်လို့ပြောပြီးဆိုလို့ရှိရင်ကျွန်တော်ဒီနေ့ဒီချိန်ဒီတရားမဝင်အကြမ်းမဲ့စစ်ကောင်စီဘာဖြစ်လို့လဲတလားအကြမ်းမဲ့စစ်ကောင်စီဒီအာဏာသိမ်းတာဒီတရားမဝင်ဘူးတရားဝင်သိမ်းတာမဟုတ်ဘူးခိုးကြောင်ခိုးဝက်နဲ့တခိုးချဘူးပြည်မှာတခိုးရေဘယ်ချိန်ဝင်တယ်လဲအဲ့လိုမျိုးဝင်တဲ့အချိန်ကနေစပြီးအာဏာသိမ်းတာတခိုးပုံစံဝင်လို့နောက်ပြီးတော့မှနောက်ကျောဓာတ်နဲ့ထိုးလို့အဲ့တော့အကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်ပြီးကျွန်တော်ပြောပြီဆိုလို့ရှိရင်တရားမဝင်အာဏာသိမ်းစစ်ကောင်စီလို့ကျွန်တော်တို့အဲ့ဒီစကားလုံးကိုဒီနေ့ဒီချိန်ကြီးပြောရတယ်။ဒါအာဏာစရာမလို့ပါဘူး။တခိုးလေးကိုတခိုးလို့ပြောတာ။ဂျဘိုးလေးကိုဂျဘိုးလို့ပြောတာ။တရားမဝင်တဲ့ကောင်တွေကိုတရားမဝင်ဘူးလို့ကျွန်တော်ပြောတာ။ဗိုလ်ချုပ်အောင်ဆန်းလို့ပဲကျွန်တော်တို့ဒါဆိုရင်ဒါပဲကျွန်တော်တို့ပြောတတ်ရမယ်။သိရမလား?အကြမ်းမဲ့စစ်ကောင်စီတွေဒီလုံးဝတရားဝင်မှာဘူးတခိုးဂျဘိုးတွေပါ။နော်ကလီကချီတွေပါ။အဲ့တော့တရားမဝင်အာဏာသိမ်းစစ်ကောင်စီလက်အောက်မှာရှိနေတဲ့ရဲစခန်းရဲခွင်းတွေကတပ်ဖွဲ့ဝင်အနေနဲ့မိသားစုဝင်အနေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ရဲ့စခန်းသိမ်းတိုက်ခိုက်မှုတွေကြုံတွေ့နေရပါတယ်။နောက်လက်နက်အညံ့ခံတာတွေစခန်းကိုစွန့်ခွာထွက်ပြေးတာတွေမလုပ်ကြဖို့အတွက်အကြမ်းမဲ့စစ်ကောင်စီတွေဘက်ကနေပြီးတော့မှနေပြည်တော်အတဲကနေပြီးတော့မှမထွက်ရဲပဲနဲ့ကြေညာချက်ကြေနင်းတဆောင်ကိုပို့လိုက်တယ်လို့သိရပါတယ်။အဲ့တော့အကြမ်းမဲ့စစ်ကောင်စီတွေကတော့သူတို့ကြတော့နေပြည်တော်တွေကမထွက်ဘူးအတီကြောက်သူတို့ကြတော့နေပြည်တော်တွေကမထွက်ဘူးအယံကြောက်တာအဲ့လိုမျိုးသူတို့ကြတော့ဗျာမထွက်ရဲပဲနဲ့ကြောက်နေတယ်သူတို့ဟိုဘက်ကလူတွေကိုကြတော့မြေပြင်မှာရင်ဆိုင်ခိုင်းတယ်အဲ့ဒါအကြမ်းမဲ့စစ်ကောင်စီရဲ့စိတ်တက်အကြမ်းမဲ့စစ်ကောင်စီရဲ့သဘောတော်ဝါဟုတ်ပြီလားနော်အဲ့တော့ရဲစခန်းနဲ့ကင်းစခန်းနဲ့ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုတွေကိုပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေကကြိုတင်စည်းရုံးတင်သွင်းပြီးတော့မှလှုပ်ဆောင်နေရဆိုပြီးတော့မှစစ်ကောင်စီကျင်းနဲ့ညွှန်ကြားချက်မှလည်းပါဝင်ပါတယ်ကဲယူကရိန်းမှာရှိနေတဲ့ဒီတမရကိုကျွန်တော်တို့သွားကြည့်လိုက်ပါရှင်းရှင်းပြောမယ်ဆိုလို့ရှိရင်မြေပြင်တိစင်ပြီးစစ်သားတွေကိုသွားကြည့်တာအကြမ်းမဲ့စစ်ကောင်စီရဲ့ဒီမြေပြင်တိကရင်ပြည်နယ်မှာရှိနေတဲ့သူ့ရဲ့စစ်သားတွေကိုသွားကြည့်တာတခါတွေ့ဘူးလားမတွေ့ဘူးအကြမ်းမဲ့စစ်ကောင်စီဒီချင်းပြည်နယ်မှာအခုတိုက်ပွဲဖြစ်ပြနေတယ်အဲ့ဒီနေရာတွေဒီသူ့ရဲ့စစ်သားတွေကိုသွားကြည့်ဘူးလားတခါမှမကြည့်ဘူးတိုက်ပွဲသာဖြစ်တာအကြမ်းမဲ့စစ်ကောင်စီဒီရှေ့တန်းထိကိုသူ့ရဲ့လူတွေကိုသွားကြည့်တာတခါမှမကြဘူးသိဘူးတခါမှလည်းမမြင်ဘူးသိဘူးနောက်ပြီးတော့ဒီဟိုပါဘောဘယ်လိုပြောမလဲဒီဘုံငကားတို့နဲ့တိုက်ပွဲဖြစ်တဲ့နေရာမှာဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီကသူတို့ကိုယ်တိုင်သွားပြီးတော့မှမြေပြင်မှာသွားပြီးတော့မှသူတို့ရဲ့စစ်သားတွေကိုသွားပြီးတော့မှဟိုအားပေးတာတွေသွားပြီးတော့မှကြည်တာတွေဒဏ်ရာရတဲ့သူတွေခြေထောက်ပြတ်တဲ့သူတွေလက်ပြတ်တဲ့ကောင်တွေသွားကြည်တာကြားဘူးလားတခါမှမရှိဘူး